မင်္ဂလာပါစင်ချီပရင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အခမဲ့ကျင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ခါရောက်ချင်ဟမ်ပြပြရနေလေသမီးကလူငယ်တဘာဝလွတ်လွတ်လပ်လပ်နေချင်တာလေသမီးဒုက္ခရောက်မဲ့မွေးစည်းဝါလည်းမတုံးဘူးကြီးစားထင်လဲတို့တာမျိုးလည်းမလုပ်ပါဘူးဒီရလွတ်လပ်ချင်တဲ့စိတ်နဲ့အထင်ကုန်မဲ့ပြီလမ်းဘေးရောက်သွားတဲ့လူငယ်တွေငါအများကြီးမြင်မှုတယ်နော်နေလွတ်လပ်ခွင့်အလွဲသုံးစားလုပ်လို့မရဘူးချစ်သမီးရဲ့နေနားလေလားနားလေလားငါလို့တော့သေတော့မယ်မိခင်ဖြစ်သူတော်တင်သာအတော်ဖြစ်သူတော်များတက်လျာခမားတို့ရဲ့သမီးခမားတို့ရဲ့တူမဝအခုဘယ်ကပြန်ခေါ်လာလဲထင်တယ်ဟုတ်တယ်ကြည့်ရမဟုတ်လားဘာသူတကယ်ကြီးအိမ်ရလေဟာအဲ့လားပဲသမီးရဲ့တခွန်းပြောလိုက်ရင်ခေါင်းငိမ့်ရတာနင်တို့ကပေါက်တင်ညုံတဲ့တော့ပို့ဆိုးနေသေးတယ်ဟမ်ဟုတ်တယ်သမီးဘယ်ရမလားပြောလိုက်လေဟဲ့ပြောလိုက်လေအလူအိမ်ကနိုင်ကလက်ထဲမှာလို့အလူရဲ့မိုက်ကလေးချင်းပါ။အော်မာရွှေ့ပြောနေငါ့ကိုပြန်ရွှေ့နေတယ်။ဒီပါ哦ကျမပြောပါအောင်မယ်ကိုမင်းနဲ့။တမီးကဘာလို့အမရောက်နေရတာလဲ။တမီးကတငယ်ချင်းနေတဲ့ကုလပြေခဏရောက်နေတာပါ။ဟုတ်တော့ဟိုတီးတီးကိုပြောတော့တော့တငယ်ချင်းမှာအလူရှိလို့တောင်းဝဲမှုလုံးမလို့ဆို။အဲ့ဒါပဲ။ဟမ်ငါအိမ်မှာမရှိတဲ့အချိန် तू ကနင်တို့ပတ်ချင်တိုင်းပတ်နေတာ။လူကြီးတွေဖြစ်ပြီးဘယ်နဲ့ပတ်မှမသိလက်ထွက်နေမလား။တမီးလူကြီးတွေဘာလို့လိန်ရတာလဲ။မတိုင်းပြောရင်မင်းတို့ကလောက်မှာမမဟုတ်လားဟာအဲ့ဒါကြောင့်မလို့ရဲ့အတက်ကောင်းတွေတက်ပြီးတယောက်တည်းညဘက်ကိုထွက်တယ်ပေါ့ဟာလားအပြင်မှာပြက်တနာတွေဖြစ်နေတာအမှုတွေဖြစ်ချင်တယ်ဖြစ်နေတယ်နေမသိဘူးလားမင်းကလေးတယောက်တည်းညဘက်အပြင်ထွက်တော့ပြက်တနာတက်သွားချင်လို့လားမောလိုက်တော့ကွာချစ်သမီးဒီတစ်ခါနောက်ဆုံးပဲဒီအပြင်မျိုးနောက်တစ်ခါကျိုးလို့ရင်နင့်ချတော့ကိုငါရိုက်ချိုးထားမှာမလုပ်ဘူးမထင်နဲ့နော်သမီးရေညတိအောင်ကလည်းငါတော့စဉ်းညစ်ပါလေ။အဲ့ဒါကြောင့်ဒီလေးပြောပါမယ်။ဒီလေးလိုက်ခဲ့ပါဆိုဒီလေးကလိုက်မှမလိုက်ဘူး။ဟမ်ငါလိုက်ငါပါတက်ခံမှာပေါ့။ဒီမှာညီဘဲမှတော့မစင်းသားနဲ့တော့ညမဲ့လည်းလုံးဝမလွတ်တော့ဘူး။ဒီလေးမမေလုံးလေညီဖေးမညီတက်ပြီးမထောက်လာဟိုစားလဲ။ဟေးသွားအင်းညီထောက်။တလာဟမ်အိမ်ဒီကားကြီးခြံကားကြီးတေချာစင်မှာပေါ့တက်ခဲ့နော်။ဟုတ်ကဲ့စင်ဘာတန်းလာလဲလှလှဘူတန်းလာဘလို့ခေါ်လိုက်တာလဲတန်းလာပါအွန်ဆာစစစီအွန်လိုင်းလားအွန်ရတဲ့အွန်ရတဲ့အကျိုးမရှိလို့သွားမလဲဟိုဘက်ကိုလူတက်တွေပြောင်းလာတယ်အိမ်တဆွင်ကျူလူဖိတ်ထားတာအဲ့ဒါအကိုလူမမတို့ကသွားမှာမဟုတ်တက်လာလဲသွားမှာအိမ်တဆွင်လေးဆိုတော့ free ကြီးရမှာပေါ့နော်ဟိုလူလည်းမနေဘူးအဲ့ဒါတော့ကိုမိဘတွေကိုပြောပါတော့တက်လာမဲ့ပါရှုပ်မရှုပ်ပါဘူးကိုကြီးရတယ်ဟိုဘက်ကအိမ်တဆွင်ကျူလူဖိတ်ထားလို့သွားမလို့ဟာအကူကလိုက်မယ်လို့ပြောနေတာကြီးလည်းမလိုက်ရဘူးမင်းလည်းမသွားရဘူးကိုကြီးကလည်းဟိုဆွင်ကျူလေးသွားတဲ့ဟာမင်းအိမ်မှာမစားဘူးလား
စားတော့စားတာပေါ့ကိုကြီးဒါပေမဲ့လူမွေရေးဆိုတာလည်းရှိသေးတယ်မလဲလူမွေရဲ့အချောင်းပြနေစမ်းပါနဲ့မင်းဆက်ဆက်နဲ့ရှုပ်ချင်တာမလားဟမ်ကိုကြီးကလည်းဟိုအင်္စာတွေဒီပဲစားနေတာများတော့တစ်ခါတလေအပြင်းစာလေးတော့စားကြတာပေါ့အပြင်းစာစားခြင်းတောက်စားနော်အိမ်မောတစ်ခါလဲဆင်းရှင်းလားကိုမင်းနိုင်ဘယ်လိုပြောလိုက်တာလဲအဲ့ဒါရှင့်ညီတမွေမကွဲသေးရနော်သိတယ်ငါသိတယ်ဒီလိုကောင်တော့မျိုးထဲမှာပါလာလို့ငါစိတ်ဆင်းရဲနေတာဟဲ့မဲချောက်တဲ့ကိစ္စအိမ်ထဲမှာပဲချောက်နော်အပြင်းထွက်ချောက်ရင်တော့အိမ်ကိုပြန်မလာနဲ့ရှင်းလားနေရပြင်ဆင်ပြီးလိုက်ကောင်းမလို့လားမဟုတ်ပါဘူးမလိုက်ပါဘူးမောင်ရဒီအမ်းမနေတတ်တဲ့ဟာကိုကိုရတယ်เออง่าไอ้มานี่มั้ยส่วนเนาะง่าสีกันได้เนี่ยมั้ยซีไม่ชิกันไม่ชิขึ้นนี่ล่ะนี่นี่จะตริทาเนาะเฮ้ยอ่ะปูจะไม่ได้เลยโหเสียเจ็ดเลยဟုတ်တယ်ဗျဟင်းရရပူစရာမလိုကိုမမောင်ကြီးရင်ထဲမှာအပူရရှိပြီးသားဘလောက်အေးတဲ့ဟင်းရပဲဖြစ်ဖြစ်ကိုမမောင်ကြီး wifi ထဲကိုရောက်သွားပြီဆိုရင်အဲ့ဒီဟင်းရအော်တိုပူသွားငါလက်ကြံလေးနဲ့ miss ဖြစ်သွားတယ်ဟမ်ဟဲ့တက်ဘူးငါ့ကိုဒီမှာလှိတ်ဖက်နေတယ်ကိုမျက်နှာလည်းကိုပြန်ကြည့်ဦးဟမ်တောက်လုံးဝကြည့်လို့လူစီလုံးညောင်းညောင်းလုံးဖောင်းကားနေတာပဲခဲပါခဲပါစကလုံးတွေဖောင်းကားပြနေကြတယ်တော့နော်တော့ဟင်းရပြန်ပြီးပြေးတော့မယ်ကဲစားကြမယ်စားကြမယ်ညောလေဟင်းရထည့်ပြီလေကိုရဗကန်နေယူပေးလေဟာမပါဘူးကိုလေးကလည်းဗကန်နေယူပေးလို့ကိုလေးကပြောတယ်။ဟုတ်ပါဘူး။ဟာကိုင်းစုံကပ်ပြီးသွားတယ်။ကပ်ပြီးသွားပြီလေ။မနေ့ကအာယုံစုံမဲ့ကပ်လိုက်တာ။ဟိုတခြားဧည့်သည်လည်းမတွေ့ဘူးနော်။ဖိတ်မှမထားတာ။ဟိုဘက်တရင်တော့သူတို့ဖိတ်ထားတယ်လို့ပြောတာပဲ။အဲ့ဒါအောင်ခုထိရောက်မလာသေးဘူး။လာမယ်လည်းမထင်ပါဘူးယာ။ဘာဖြစ်လို့လဲ။ဟောဟိုဒီအချိန်ကျမှတော့မလာတော့ဘူးလို့စားချင်တောက်ချင်လည်းကြော်တော့မှမလား။အဲ့တော့ပြောတာပါကူရဲ့။ရရဆိုတဲ့စကားအလို့ရှင်းရင်းအစတည်းကပြောလေကွာမသိလို့ရှင်ငါးချောင်းပဲမလာသလိုလိုပါလို့နဲ့မင်းရတယ်ဘာဝင်ရင်အစ်တစ်ခုကဒါပြောင်းလာတာခင်ဗျားတို့ညီကောင်မောင်နှမတွေရဲ့ဒီရံဖြစ်တတ်တဲ့အလေ့ချင်းလေးကတော့မပြောင်းလဲသေးဘူးနော်ကိုမောင်ကြီးရဲ့တို့တွေကအဲ့လိုပဲဗျာစကားမပြောတတ်မဆိုတော့အဲ့ဒါမှကျွန်တော်တင်တင်ပေးနေရတာဘာဖြစ်ပါဒီနေ့ကတော့မင်္ဂလာနေ့ပါပဲဗျာဟိုခင်ဗျားတို့ညီကောင်မောင်နှမတွေရဲ့အရင်လိုတိုက်ခန်းချင်းချင်းလေးတွေကနေပြီးတော့အခုလို channel ဝင်နေဖြစ်သွားပြီဆိုတော့ဒါမင်္ဂလာတစ်ပါးပဲပေါ့ဟုတ်တယ်မလားဟုတ်တယ်ဗျာကိုရတို့မြတ်တွေအတွေးတွေပုံကြီးဖြတ်ချက်လို့ရတာပေါ့ဗျာဟိုကျွန်တော်တို့အတွက်လည်းစာရေးလို့ကောင်းမယ်အိမ်တိမ်နိုးပြီပေါ့ဗျာခင်ဗျားတို့ပြောတာမှန်ပါတယ်ဒါပေမဲ့လည်းဗျာဘလို့ပဲဖြစ်ဖြစ်ကိုပိုင်အိမ်မဟုတ်သေးဘူးဆိုတဲ့အခါကျတော့ခင်ဗျားတို့ထင်သလောက်လည်းစိတ်ကမငြိမ်သေးပါဘူးဩဘာပဲဖြစ်ဖြစ်ပါကိုပိုင်အိမ်လို့သဘောထားလိုက်ရင်ကိုရပြီလေဗျာထုတ်ဝေသူတယောက်ကစာရေးသူတယောက်ကိုအိမ်တလုံးလုံးအန်းထားတာလေမဟုတ်ဘူးဟမ်ကျွန်တော်နှစ်ချုံနဲ့ပြပြနေရတာဩဘာဖြစ်ပါတဲ့တာနဲ့လုပ်ပြီးသားဆိုတာတည်ပြီးသားပါဟုတ်ပါလေဗျာခင်ဗျားတို့ကုသိုလ်ကံလို့ရလေကျွန်တော်တို့နောက်ဘွားတွေတောင်ရတယ်မထင်ပါဘူးညာဟာဟုတ်တယ်ဒီဘက်ခေကြီးထဲမှာခင်ဗျားရတာလေအခွင့်အရေးမျိုးရဖို့ဆိုတာမလွယ်ဘူးဗျာဟာခင်ဗျားတို့ပြောနေကြတဲ့ဇကားတွေကိုကျွန်တော်ကရွှေတောင်ခေါက်ဆွဲလောက်နဲ့အဲ့ခံရတာတော်တော်အားနာစရာကောင်းနေပြီနော်အစားတော့ကအဓိကမဟုတ်ပါဘူးဒီဘဲတွေအားကြမယ်ဆိုလေအားကြခြင်းပြရပါမောင်ရဲ့ကုသိုလ်ကံနဲ့အောင်မြင်မှုစမ်းကြောင်းမောင်ရင်ဒီရဲ့ကြီးတဲ့အခွင့်အရေးတွေကိုထပ်ရအောင်ပါနော်ဟာကဲညီမလေးဒီဝိုင်းတင်လိုက်တော့ဒီစာရေးစရာ3ယောက်ကိုဟိုတယ်ကိုခေါ်သွားပြီးအဲ့ခံမကိုဖြစ်တော့ကိုကြီးကလည်းနောက်တက်တယ်နော်ဟင်ဟင်ဟိုမိနာမရအရှင်ရေနော်ပါပါကျွန်တော်ကြီးကတော့3နောက်ဆိုတော့3နောက်စာ5နောက်ကြပါလိမ့်ရှင်ဟုတ်ကဲ့တဲ့နကလာတုံးလာတယ်နော်အချိန်ရသေးကြတာပေါ့ရသလောက်အချိန်ကိုကို့အတွက်အကျိုးရှိအောင်အသုံးချတနေ့စားတနေ့တင်လိုက်တဲ့လက်ချာတွေအားလုံးလည်းအိမ်မရောက်တာနဲ့ငါပြန်ဆက်မှာနော်ပါပြီကိုကြီးဟင်းပြီးရောအခုလည်းတင်နအခန်းအရှိတင်ကလိုက်ပို့ပေးမှာကိုကြီးသဘောပါလားဒီမှာတော့ပြူးဆိုင်တာပဲနော်ဟုတ်ပါတယ်ခင်ဗျကျွန်တော်တို့မိဘတွေဆုံးသွားပြီးကြတဲ့ကကျွန်တော်မောင်နှမတွေပဲကြမ်းခဲ့ရလေအမိဘတွေမရှိတဲ့နောက်ပိုင်းမှာကျွန်တော်ကပဲအကူကြီးအဖရာဆိုလိုတို့ဆောက်ရှောက်နေရတာဒါညီမအငယ်ဆုံးညီအလက်တစ်ခုရှိသေးတယ်ကောင်းပါလေကောင်းပါပြီဟုတ်ကဲ့ကဲကျေးဇူးများတယ်ခွင့်ပြုပါဦးခင်ဗျာဟုတ်ကဲ့ရှင်ပါ
เมื่อวานเสียใจกับเจ้าพ่อเลยจ้ะเสียดีแต่ก็เสียใจหมดอ่ะอ๋อไม่หวังไปลาเยอะเลยอะไรเนี่ยมาวันนี้แต่เนี่ยไล่ไปบีบว่าเสียละฮะไม่รู้มาพี่ทำอะไรอยู่จ้ะเอาไปตอนไหนอ๋อเช้าๆเราพาพี่เราสองคนลงไปดูยามาเลยแต่ว่าป้าวันนี้ไม่มาหรอกใส่ออกกูบีมาพาพี่เราสองคนลงไปดูยามาโอ้ก็ยากจริงไหมโอ้ไม่รู้ยามาเลย จีบไม่รู้ป่ะอ๋อป่ะเลยตัวฟงเนี่ยพัฒน์เนี่ยเนี่ยว่ากะลีจะป่ะเลยใช่ตัวคู่พี่ตัวเลยอ่ะติดตรงเปลี่ยนไปมาป่ะฮะใช่ป่ะแต่แม่พี่สิตะคู่เปลี่ยนสีตัวเลยสมมุติใช่อติเปลี่ยนเลยเลยอย่างสมมุติแม่เลยเอ๊ะถ้าเป็นแม่แต่สิอยู่ดิสีแก้นโนอินเนอร์โนเปลี่ยนสีนี่เลยสมมุติเป็นโนอติเลยมั้ยฮะใช่ป่ะเมนูเนี่ยบวชสีตัวอติเปลี่ยนจะคู่ตีนโนดีแต่น้ํามาลาดะดาหมดล่ะเอ๊ะ ถ้าเป็นแม่เมนูเนี่ยกูเลิกเสร็จดิอ่ะเมนูเนี่ยมีบ่าวอ่ะดีแต่นั้นอ๋อไต่ขาจ่าอ๋อลูกกูโผล่ขึ้นนี่แหละไม่คลีบีผิดพี่รอเองนี่ไม่ใช่ไต่ขาไม่ใช่ฮึโอ้ยไอ้เนี่ยจะต้องเลิกจ่าวอ่ะเหรอไอ้ย่อมาด่าละแกงเอาเนาะเนี่ยโชว์ไปละอย่ามาแต่มาเอาแม่ฮู้หว่าเปล่าขันเลยอ่ะแต่เอามาแต่ต้องไม่จะไม่จะไม่จะ ตัวนั้นไม่อยากช่วยเว้ยมาตัวนั้นไม่อยากจะมีถ้าเจ๊ซิผัวก็ถึงท่าอารมณ์เนี่ยตัวอย่างว่าตาเลยดูเลยตัวเองจะเองเดียวเลยตีมาผิดไปอืมอย่าว่าเลยตัวนั้นก็คือไอ้ตาเนี่ยตัวเองไปตัวเองจะหนีบอกนั่นไม่อยากช่วยเว้ยเนาะครับป่ะไปอันนี้ตัวนั้นน่ะเด็ดอ่ะบ้าถั่วป่ะบ้าถั่วอ่ะบ้าถั่วอ่ะเอ้าวันนี้นั่นดูดูไว้ป่ะบ้าถั่วเป็นอะไรอ่ะน่ะเด็ดอ่ะที่ทำมาแล้วนะอ๋อตาเราจะได้สนใจไล่เบี้ยวห
kon. Nasa kon? Ada so, dong ni cakap ni kaya bo. Kuda ni ya, engkau suri lo dah ingat mana? Hobi. Aini ni ruang mah, cipta miru elok hilai dia. Dah memang lagi jam. Hobi. Mak aja lo. Oh. Hei, hiu biang lara. Mak rumah tengah hobi. Saya siang itu ni ada pahai dek. Padole. Kau iba. แต่แกเนี่ยเนี่ยเดี๋ยวแม่พูดกับเด็กพี่ว่าแบบนั้นพูดไปดูว่ามาม่าตัวยาวไปเชียร์ไซส์เสียอันนี้เราจะไม่ได้คุยกันเลยเฮ้ยแต่แกระวังตัวอะไรดีระวังตัวอะไรผมเนี่ยไซส์เสียอันนี้ไม่ได้ปะจังเลยเลยนี่ไม่สบายนะไม่สบายยังมาเราเชื่อตรงนี้อ๋อยี่นี่นี่มีลูกไว้พอปะเฮ้ยนี่หนูไม่สบายเลยเฮ้ยเอาวันต่อไว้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 เฮ้
ဝင်တယ်အစ်မတွေဆိုကျမတို့ကစိတ်မဝင်စားဘူးဘုမရဆရာအန်သူမြေရညမလူတိုက်တိုက်ဆိုင်ဆိုင်ကြီးခဲတင်းနှန်းတစ်ခုထဲမှာပေါ့အင်းအဲ့ဒါဆိုရင်ရှင်နဲ့ဆရာနဲ့စုံကြပြီပေါ့အခုတူတော့မစုံနေဘူးဒါပေမဲ့ဆရာကသူညမကိုတင်းနှန်းအချို့ပို့လုပ်တယ်တဲ့โอ้อะล่ะส่วนแล้วตะนั้นจูจิงปู่จิงนี่มาส่งจีบ่อะล่ะสิชูเนี่ยส่งจ๋ามาหอดเด้ส่งจีอ่ะแม่เสียแม่นาเลียวเมียนปูมาผิดแม่โอ้เสียผู่เนยอล่ะล่ะหึชุยยูมิงอ่ะอช้อละซินเนี่ยมาป่าเด้เออเสียแล้วอช้อละติหยอกไปผิดอ่ะแม่อะล่ะส่วนจม้ารุเนี่ยไอ้นี้จิงป่อบ้าอูเปียวอ่ะအချော်လေအချော်မဟုတ်လားဩအချောက်ကြီးလို့ပြောတာမာကောဘာဖြစ်နေကြတာလဲမမေကိုသားလာဗောတမီးဆရာအချောက်တယ်ဒီမောင်မီးကဘာဖြစ်လို့ပြောရလဲဟာကျမတို့ဆရာပြောတာမပါဘူးကျမတို့အင်ကိုရေတံဘူးလာပို့တဲ့ဘာဝင်းကိုပြောတာသူနဲ့ညီနေဘာဆိုင်လို့ကျမအဲ့ဒီသူ့ကိုကြိတ်ဖွာနေတာဒါပေမဲ့ तू ကကျမတို့လိုပဲအချောက်ပါကြီးဖြစ်နေမင်းကရေတံမူပိုးတဲ့လူတော်အလုပ်မပိုင်ဟာဟာဟာနေပါဘယ်ရဆရာလဲတင်းနန်းရလားအဲဟုတ်ဟိုဘယ်ရဆရာလဲဆရာတမီးနဲ့ဘယ်လိုတည်ရလဲအဲကိုတန်းလာကိုတန်းလာဆောင်ရမယ်လို့တည်ရမှာမင်း
အဲ့ဒီဟိုမရောက်ဒီမရောက်ပြောတဲ့စကားကိုညီနားယောင်နေနဲ့နော်ညီပြေတိပါပါညီနေရင်ယောင်သွားမယ်မင်းမေရောလေကိုယ်ကလည်း crazy ဖြစ်တာလားလွတ်လွတ်လပ်လပ်မဖြစ်啊အမေဒီအိမ်မှာနေရလူခွေရေးဆုံးရှုံးနေဘာဆုံးရှုံးတယ်ဟမ်တက်တက်ဆန်ဆန်မြောက်ကိုလေးဟာဒီနေ့ညီမလေးတင်လမ်းမှာတငယ်ချင်းတည်းရလာချစ်သမီးဆိုကောင်ပါလေဟိုဘက်ချန်ရတဲ့ဩငါတို့အလူဘေတော့မလာတဲ့အိမ်ကဟုတ်တယ်။ဒါမှကမလေးကတဘောကောင်းပါရဲ့။ပြီးတော့လေချစ်စရာလေး။အကိုလေးရှိမယ်ဆိုရှိလို့ရတယ်နော်။ဟဲ့။မင်းမမွေးနဲ့နော်။ငါတို့မှဒီအသက်ရွယ်ဒီရီစားထောက်ဝင်ရှိလို့လား။အဲ့ဟုတ်တယ်။အကိုကြီးအချစ်နဲ့ပတ်သက်ရင်ဂဲမှန်မှုနဲ့စတဲ့ငယ်ဆိုတော့ညီမလေးတို့ကလိုက်ကြက်။ဟင်။အောင်မထမင်းခူးတာတော့နည်းနည်းပါးပါးဝိုင်းကူမဲ့မစင်စားကြဘူး။ညီမလာပြီဘာရေစကားများနေရလဲလာခပြင်းစားမယ်ငါလို့ပြင်ထားပြီလာပြီကိုကြီးဟုတ်ကဲ့ဟုတ်ကဲ့ကိုကြီးညီမလေးကိုလေအဲ့ဒီတင်နာမှာအပ်ပြီးအကိုကြီးမှန်နေသေးလားရိုးနဲ့ပတ်တဲ့ငါဘယ်တော့အမြအမှားလို့မိလို့လဲမဟုတ်ပါဘူးညီမလေးပြောချင်တယ်မှန်တယ်ဆိုတာတင်နာမှာညီမလေးရလာတဲ့ငွေချင်းတက်ကဘုဘချင်ရတဲ့ကြော်ကြော်လေးလာမင်းလေးလာမင်းကလေးပါနာမည်လေးကလေချစ်သမီးရဲ့တူဦးတော်သမီးနာမည်နဲ့လုံလိုက်တယ်တိလားချစ်စရာလေးညီမငါအဲ့ဒီတင်နာကိုသွားတက်တာသူများအကြောင်းဆက်စုဖို့လားဟုတ်ရတယ်ညီမလေးမဆက်စုပါဘူးဟမ်တူဦးတော်သမီးဆိုတာတော့တိလားမတော့အဲ့ဒါဆက်စုတာမဟုတ်လို့ပါလေဟိုရတယ်တခါနဲ့တူတက်နေတာဆိုတော့မိဖွဲ့နဲ့တယောက်ကြောက်တယောက်ပြောပြကြတာပါအေးအဲ့ဒါပဲနင်တို့တွေကိုလေဘယ်မှမလွတ်ဖက်နဲ့အိမ်ထဲမှာပဲထားခြင်းနဲ့ဆိုတော့လည်းငါအလိုမဟုတ်ဘူးအခုကြည့်အပြည့်လေးနည်းနည်းသွားလိုက်ပါလေအပြင်ကအကြောင်းအရာတွေအိမ်ကိုသဲလာပြီဟမ်ညီမလေးနေရာလေးအပြောအဆိုနေတိုင်းဆင်းနေဟာထမင်းစားကဏီတောက်ခဏီကိုဟာဆင်းနောက်ချက်ဖြစ်သွားလို့လားဟောမဖြစ်ပါဘူးကိုကြီးဖြစ်လို့လည်းမရဘူးလေငါဒီမှာပြောဆိုဆုံးမတဲ့အချိန်မှာမင်းကဝင်ပြီးတော့ဖြတ်ပြောစရာလားဓမ္မမင်းကိုငါပေးထားတဲ့အခွင့်အရေးကငါဇလန်းစဉ်းစားတဲ့အချိန်ကျရင်မင်းစဉ်းစားလို့ရတော့ပြောဆိုဝင်ရောက်ပြီးဆွေးနွေးဖို့ပဲအဲ့ထက်မပိုဘူးအကိုကြီးလေခံသွားမှာဆိုလို့ပါ။အေးငါအဲ့တော့ဒီလေအကုန်ခံပြီးမင်းတို့ပြောဆိုဆုံးမနေရတော့မင်းတို့တွေကစင်ကြရလို့လား။ဟမ်ဟုတ်ပါပြီကိုကြီး။ညီမလေးစကားမှသွားဆိုတော့တောင်းမှာ။ညီမလေးကလည်းလေမင်းလေးတင်ငယ်ချင်းထားတာဆိုတော့ပြဿနာမရှိတော့ဘူးထင်ပြီးပြောပြလိုက်တာပါ။မပြောတော့ရမလား။ငါမသိဘဲနဲ့မင်းတို့ဘာမှလုပ်ခွင့်မရှိဘူး။ငါမသိဘူးထင်ပြီးလုပ်နေရင်လည်းငါအားလုံးသိတယ်နော်။သဘောပေါက်။နောက်ဆိုညီမလေးစင်ကြပါမယ်။အကိုကြီးထမင်းစားလိုက်ပါတော့။ဘာမှမရွက်နဲ့။ညီတို့နဲ့ပတ်သက်လာလို့ရှိရင်လေငါမအမြဲတမ်းစားကောင်းခြင်းမစားရအိတ်ကောင်းခြင်းမအိတ်ရဒါတော့မှညူညင်နဲ့မျက်နှာရယ်စမဟုတ်ပါဘူးဟိုသူတင်တဲ့ချိန်တော့ကြာမှာဆိုတော့ကအကောင်ငန်းချင်ငန်းချင်တယ်ပြောဟဲ့ဘူးကြောင်ကောင်ပြောနေလေငါလူမြင်မှုရှင်ပါပဲမြင်ရမယ့်မြင်လို့ရမယ်နော်ဘူးတော့မဘူးလိုက်ဘူးမြင်လို့များမှတ်နေတာကြာဟုတ်တယ်ငါဆရာအထူးမြင်လိုက်အော်တူလေးရိခိုင်းအောင်မှာအဆပ်ပြေးလေးရအောင်မှာဟဲ့ဟိုရွှေဘူးလိုကလာပြီကိုရိုက်လိုက်တော့ပြန်သွားပြီလားပြန်သွားပြီစောက်တိုက်သားကြရှိတယ်လို့ပဲဆွေရလည်းဆရာနဲ့မိတ်ဆက်ပြီးသားဆိုအော်မင်းကိုရွှေရလေးကိုညမိတ်ဆက်ပေးခြင်းမှာအကိုရိုက်လေးသူ့ရဲ့ဖန်နေတဲ့အပြင်မှာလူချင်းတွေ့ပြီးမိတ်ဆက်တာမျိုးအလေးထားသိမ့်မရှိဘူးအွန်လိုင်းနေလည်းအဆက်သွယ်ပြန်လိုက်တယ်အားကြောင့်ပါဆရာကလည်းမာနာကြီးလိုက်တာဟောအဲ့လိုမျိုးမဟုတ်ပါဘူးအကိုရိုက်အနေအေးလို့ပါကဲဆရာအနေနဲ့တည်းငါတို့ကော်ဖီအိတ်ကုန်တော့မယ်နော်
ပတ်စံလည်းမရှိရသေးဘူးနော်နောက်ကနေလိုက်လာလိမ့်မယ်အေးအခုသွားမှာပါဟဲ့ဆွေးလာလေးဟိုဘေးဘက်စတာစားရအေးဟုတ်တယ်ဆေးစားတူတူစားမယ်ကချစ်တယ်မီလာလာလည်းလိမ့်မယ်တော့ချစ်မသားဘာသာလဲစကားပြောရကိုလေးနမိတ်ဆက်ကိုလေးဒါချစ်သမီးလေးဟောတွေ့ရတော့ဝမ်းသာပါတယ်ဗျာမိဒါတို့ရဲ့အကိုလေးကိုမိုးဆက်တဲ့တွေ့ရဝမ်းသာပါတယ်ရှင်သူရောက်ကိုကြီးချစ်သမီးလေးဘာကိစ္စလဲကိုကြီးကလည်းဟုတ်ပါရှင်ဒီဘက်ခြံကိစ္စရှိမှလာမှာလားဘာနဲ့မမေးဘူးလေအာဟိုဒီဘက်ရောမရောက်ဘူးလို့ဟိုရောက်ဘူးတဲ့ရှိအောင်လို့လာနေတာပါချိန်နေပူနေလို့လားရှင်မိန်းကလေးတယောက်အနေနဲ့သူများအိမ်နေရှောက်လေနေရလောက်အချိန်နေပူနေလို့လားလို့အကိုကြီးကလေမြမလေးရဲ့တငယ်ချင်းလေဟာမင်းရရှိနေလားမင်းဘသူငါတာသူငါတာလားဟာမဟုတ်ပါဘူးชวยวินเนี่ยตังเงินผิดแต่ไม่จ่ายได้อูสุบิเมหูอิงจิอ่ะแก่ยังมะล่ะโอ้อะจังปูบียินนี้ตัวอองดูคณะลาเกราบก้าวมีเปลี่ยนลงยะฮะเสียมีอ่ะเสียฝันมาโหเสีย Facebook ก่องเนี่ยมาสุเลยคอมเมนต์นี่ไปแล้ววินยี้ดิเอไอ้เทมมาสุเสียเนี่ยมีอ่ะเลยตลอดยินนี่นี่พี่เสียมีอ่ะไม่แม่มีอูล่ะกูอ่ะอะเปิมมาหลูจิ้นตุยไปแล้วมาไม่เสร็จอ่ะดูลาเกราရားလေ celebrity တယောက်ဖြစ်နေပြီးတော့ကိုယ့်ရဲ့ပြိတ္တကိုတော့ဥပ္ပခံမပြုတ်တဲ့မှာဟာမှန်တာပေါ့အဲ့ဒီစကားတိတ်မှန်တာပဲကိုယ့်ရဲ့တဏ္ဍာန်လျှောက်ပါလေလေကိုယ့်ရဲ့ fan တွေကိုဘယ်တုန်းကမှဥပ္ပခံမပြုတ်ခဲ့ဘူးမင်းသာကိုယ့်ရဲ့ fan ဆိုလို့ရှိရင်ဒီကိစ္စကြီးမြင့်တိထားပြီးသားဖြစ်မှာပါအေးဒါပေမဲ့ပရိသတ်ဆိုတာလေကိုယ်အားပေးတဲ့အမှုပညာရှင်ရဲ့ဖန်တီးလိုက်တဲ့အမှုပညာတွေကိုလေးစားတယ်တန်ဖိုးထားတယ်ဆိုရင်အဲ့ဒီအမှုပညာရှင်ကိုစိတ်အနှောက်အယှက်ဖြစ်အောင်ဘယ်တော့မှမလုပ်ပါဘူးကွာအကူရလေအာနာစရာကြီးဟာချစ်သမီးရေဟာကိုတက်လာလာဟာကွာဘီလာလေစရာနဲ့မိတ်ဆက်ပေးမလို့မလေးနောက်မှမိတ်ဆက်ရှင်းပြပြန်ရောက်နေပြီရှင်းမြမြလားမြမြလားဟာစရာခွေးပြပါအောင်နော်အာအော် sorry sorry တက်နေသွားရေခံလိုက်ပေါ့ဟမ်ရှာရှည်တာကိုကိုကလေဘင်းမှာတက်နေသွားမှာနဲ့ဟမ်အကိုကြီးကလည်းရှာရှည်ရတဲ့လေဘင်းမှာလို့တက်နေရမှာအဲ့ရှင်နေတဲ့ရှာပူရှည်ထွက်တော့တက်နေရမှာပေါ့အေးငါတက်နေလိုက်နေပူဆိုးသွားမယ်နော်ဒါမှနောက်တခါအိမ်ကိုဘသူမှမခေါ်နဲ့ကြောင်းမှလည်းအပေါင်းသင်မလုံးနဲ့ကြားလားဟမ်သင်ထဲမှာနေလဲအားလို့နေတော့အကိုလေးလည်းအိမ်မှာစွန့်အောင်ကြာလို့နေကောင်းလိုက်တဲ့မျိုးရောပါကဲဆရာအမှုမြတ်မောင်ရင်ရဲ့တရင်ကောင်းတဲ့သူကျွတ်တော့မောင်ရင်ကိုစောင့်နေတာနော်မီဒီယာခက်လို့မပြောပါဘူးဗျာတရင်ပြတ်နှက်မှုအားရကောင်းလာပြီလားကောင်းလာပါဗျာကပ္ပကြီးရဲ့ချင်းချင်းလေးလေခမရရဲ့ပထမဆုံးဝတ္ထုကိုစိတ်တည်းရုပ်ရှင်ထုတ်လို့ရရုပ်ရှင်ရိုက်မယ်ဆိုတဲ့တဲ့ရင်ကကျွန်တော်တို့ဘော်ဒါတွေကြားထဲမှာတဲ့ရင်ကတော်တော်ပြက်နေတာဗျဟုတ်တယ်အဲ့ဒါကြောင့်လေဒီလူမျိုးကစောင်းတန်းမပြန်သေးပဲနဲ့ခမရလာကိုစောင့်နေတာဩကျွန်တော်ကိုဆုံးမကြောက်လို့ပေါ့လေသိကြတာပေါ့ရမယ်အမောင်းကိုလည်းသိထားပြီဆုံးမရမယ်ဆိုင်ရုံပါတခါလဲရွေးထားပြီဟုတ်ပါပြီဗျာကျွန်တော်လည်းမလီမိုးမလီပါလေးဆိုဆုံးမတာကိုခံယူရမှာပေါ့ဩအခုတော့တောင်းပါဗျာကျွန်တော်ဆန်တော့ထိုင်ထိုင်နေမှာပေါ့ဗျာ။ရပုံကိုထည့်ပေးလိုက်။ရပါတယ်။မောင်ရထိုင်လဲဆက်ကတခါပါပဲ။အဲ့တော့ခွန့်လွတ်လို့ရတယ်။လိုက်ထိုင်လို့တောက်တာမှမဟုတ်တာဗျာ။ရေတောက်လိုက်အမီးစားလိုက်နဲ့။ဟောအခုလိုက်မထိုင်ဘူးဆိုတော့ကျွန်တော်တို့အတွက်အမီးတက်တာပါဗျာ။ဒါပေါ့။ဟိုအဲ့တော့ဒီဟိုရံပုံဝေတာပြပြပေါ်ကနေထည့်ပေးလိုက်။လုတ်ပြရမှာပေါ့ဗျာ။ဟိုစိတ်နဲ့အာမမခံနိုင်အောင်ပေါ့။ KTV တို့မှာဆက်တော့ဆက်ဦးမှာနဲ့။ဟာအဲ့တော့မရဘူးဗျာ။ဒါတော့ကိုတော်သားနဲ့ကိုပဲ။ကျွန်တော်လည်းနေတော့ပြန်မုံငယ်ထည့်ပေးလို့ရမှာ။ဒီဘက်ကလည်းချော်ပြထွက်ရအောင်။မဟုတ်ကျွန်တော်တို့ဆုံးမတာအတိတ်မကြမ်းတာမဟုတ်ဘူး။ဒရာကြီးလေးပါ။ကဲဒါလည်းတော့အဆင်ပြေပါလေ။ခဏလေးဆောင်ဖတ်ဆက်ထုတ်လိုက်။ဟာ။ကဲဒီညနေတော့ကတော့လှပါပြီဗျာ။နေဝင်ချိန်အလှလေးပေါ့။
မောင်ကြီးပြောပြတယ်ဟင်ဟုတ်တယ်ကိုပို့ပြီးတော့ပြည့်စုံလာပြီအဲ့အဲ့ဒါပြောတာမြို့ပြီးဒီပါမြို့တော့ပြီးလောက်တယ်လို့ဟာအဲ့ရောက်ကိုကုန်းတော့တော့ရပါခက်လို့လေအဲ့ကျွန်တော်ကြည့်ပြီးရောဘာတွေလုပ်ဆက်ရှိသေးလဲအင်းလုံးဆိုမှအများကြီးပဲပေါ့ကောင်းနေအားလုံးကုလုပ်ပြီးမှပြန်မယ်ကျေနပ်ကြီးရာစုနေပါအောင်လေအိမ်လုပ်ကြရညီမလေးကြောက်လေလုပ်နေကြမလေးဘာမှစူပြန်ရှိပါဘူးဒီပြည့်နေအိမ်ပြန်နောက်ကြမယ်မမေနဲ့တီလေးကမိပိုင်ပြီးသားမိရတူမမလည်းစားအများကြီးလုပ်လို့ပါတယ်အားကြောက်ဘူးကောင်းတာမိကိုချက်စားပါတယ်ဒီရကိုလေးဆိုရင်လေလူငယ်တယောက်ဖြစ်ပြီးတော့အိမ်နင်းပုန်းနေနိုင်လားမိလေးစားကိုလေးရောကိုကြီးရဲ့ပုံစံကိုထဲမှာကိုကြီးမညုံညံနေပေးကြရတာလေဟုတ်တယ်အကိုလေးကကြောင်မီလေးကအကိုကြီးစာရေးရဲ့အလုပ်မှာဝိုင်းတူပေးနေရတာအကိုကြီးသိမိမဲ့အလုပ်ညံမှာပဲအလုပ်ဝင်ရမှာလေအကိုကြီးရောအခုချိန်ကြီးအလုပ်ရွေးပေးနေရမှာကိုကြီးကမောင်နှမတွေကိုတော်တော်ချစ်တာလေနော်ဟာကျောင်းနေပြန်ပြီလားဟွအကိုကြီးမီးရလေမြမလေးနဲ့တနန်းစာရပြန်နေအင်းတို့ဝိုင်းကူလုပ်ပေးနေတာကိုရဲ့ဟုတ်ပါတယ်ကိုရဲ့ဟိုမီးရောအနာကြံမလို့ပါဘူးအချင်းချင်းနေလေဥစ္စာဟာပိုတခေါက်အင်းကိုလာကြတဲ့ကအနုပညာသမားနဲ့ပေးသက်ဆိုတာတယောက်စီကိုတယောက်သိရတယ်လို့မင်းကပြောပြလိုက်တယ်လေအဲ့စကားတွေကိုမင်းသားတယ်ပြီးတော့ငါထင်နေတာဟုတ်ကဲ့မီးပြန်နေမယ်နော်အကိုကြီးချစ်သမီးဒီရင်ကိုအဝင်ထွက်လုပ်နေတာကိုကြီးတို့ဘာများထိခိုက်စာရှိလို့လဲဗျာဘသူတော့ကိုထိခိုက်မှာမဟုတ်လို့လဲအဲ့ဒါတော့ဟုတ်တယ်ကိုကြီးချစ်သမီးကအဆအဆရပြည့်စုံနေတူဦးစက်သမီးတရားပါညီမလေးတို့မောင်နှမတွေတို့သူကမြအောက်ကျမကျခံလိုက်ပေါင်နေရတာပါဟာစကားတွေသိတတ်နေကြဟဲ့လားဟမ်ဓမ္မမိသားစုတွေကိုတစ်စင်းတယောက်ဝင်လာပြီဆိုတော့ねမိသားစုချင်းချင်းပြိပခဖြစ်တတ်တယ်ဆိုတော့မင်းတို့အခုချိန်ဒီတတိမထားမိကြသေးဘူးလားခုပဲကြည့်စမ်းတစင်းတယောက်တည်းနဲ့ငါ့ကိုပြန်ခိုင်းပြီးတော့ပြောနေကြပြီ။ထက်မပြောနဲ့ငါတခွမှမကြားချင်ဘူး။ငါရဲ့အုတ်ထိန်မှုအောက်မှာနေရင်ငါစီကံတိုင်းနေရမယ်။ကြော့ဒီထုတ်တယ်ယူ။ဒီကတိတာထဲမှာထည့်စရာရှိတာကိုထည့်။မိဖို့ကန်ထဲမှာထားစရာရှိတာကိုထား။လူတွေလည်းကိုယ့်နေရာနဲ့ကိုယ်နေ။ငါဒါပဲပြောမယ်။ဟမ်ဘယ်ပြန်လာ?ဟုတ်ပါရဲ့။ဘာသာလို့?ဟိုရွှေဝင်းနေရတင်းတန်းတူတူပဲဆိုတော့စားသွားစုလို့ရပါပြီ။စောက်ကပါမှာ။ဟာဘယ်ပြရလဲ။ဒီဘက်ခင်မှာစောက်မလို့တော့ဘူး။ဟောအဲ့ဆိုလက်တော့လက်တော့လည်းမလို့တော့ဘူးပြည်။ဘာ?အာရွှေဝင်းစီမှာလက်တော့ရှိပြီးသားမလို့ပါ။နင်ကောင်ဒီဘောဆုံးနဲ့တိတ်နေ။မာလို့သေတော့မယ်။ဒီခုံပါလေးနဲ့ကွာ။ဒီနေမလာလို့တော့ပို့လေ။ချစ်လို့လည်းလုံနေဖြစ်ကုန်မှာဆိုလို့ပါဟုတ်ပါတယ်ဖေဖေရယ်စာသွားဆွေးနေတဲ့ကိစ္စကြောင့်ဖေဖေချေလုံလည်းလုံဖြစ်သွားတယ်ဆိုရင်ပုံဝင်ချက်မကြောက်လို့မကောင်းပါဘူးငါ့ကိုဆရာမလုံဆန်းနဲ့ဟမ်နေမိပါတယ်နီးနိုးဆုံးနဲ့လိန်နေဆိုတော့ပတ်ဝန်းကျင်ရတယ်သိနေပြီနေအမေဒီနေအတော်ဒီနေဘယ်လိုပြောပြီးထွက်သွားလဲဖုန်းကတ်သွားမလို့တဲ့ဟုတ်ကိုတန်းကစီမထိုးနဲ့နော်ဖုန်းကတ်သွားရဲ့နော်စာဆွေးနေဖို့တတိယသွားလို့ခဏရောက်သွားတာပါနော်ဖုန်းကဝယ်တဲ့ကိစ္စလေအဲအောက်ခြေသိမ်းအလုပ်ဒီအားလုံးတန်းလောက်ခိုင်းမှလို့ငါပြောထားတယ်အခုဖုန်းကကိုလည်း message နဲ့လွှဲလို့ရတယ်စာဆွေးနွေးရလည်းဖုန်းနဲ့ဆွေးနွေးလို့ရတယ်နေ့ထက်ငါပူပြီးခင်မိနောက်တစ်ခါငါခွင့်ပြုချက်မရဘဲနဲ့အပြင်သွားလို့ရတော့သိဟောတာဟမ်အော်ရှင်ရလေပုတ်တမီတို့ဘယ်လိုလုပ်ရတာလဲအစုပ်ကြီးမှကွာကုန်မှာပေါ့အစုပ်ကွာအကောင်းနဲ့လဲပေးမယ်ကွာရှင်းလားရှင်းတော့ပြောခဲ့တဲ့လူတွေအေးအဲ့လိုပြောရဆိုရခဲ့မင်းတို့ပဲလုပ်နေကြတယ်မိမအဲ့ဒါနေတူမှာအရင်နော်နေ့မှလည်းထင်းရကြောင်းရမယ်တာဝန်ရှိတယ်မဆိုင်တလို့လုပ်နေနဲ့ငါနောက်ထပ်လူမုံမများချင်အဲ့ဒီမှန်နေရှိတူရတော့ကိုယ့်ရလူမုံများနေဦးမှာပဲဟွဘာမှလည်းမဆိုင်တော့လို့အတက်လို့ကြီးစုသွားတယ်ကဲပါညီမလေးရဲ့ညီအူကြီးကြောင်းနဲ့တည်ရတာနဲ့တစ်ခုခုဖြစ်ပြီဆိုရင်အင်းရံတွေအကုန်နေရတာမဟုတ်ဘူး
啊那老好的，那哪来你咱们吵闹的啦？你在洗头？哦，你拉脱没？阿姑爷，我都扫，都拍钱了。哦，阿拉没扫脱，都不会拍来不？哈？哦，阿里才你们扫来了不？阿姑爷来人来拍了呀？哪里表你了？这边干嘛？阿龙啊，拉到那边去家了啦？哈啦？阿拉所以阿姑爷来不了，拉到那边拍没哩？哦，是的没？是？没有偷看你那么不？新的还有小王没老板呢？姑爷烦的哟，沙发边在的阿龙啊哦。我屋里说的，穿皮鞋嘛呗，外皮都拍假了。明天过夜饭时候，我就穿嘛呗，外拍不？哈，新的头小王弄的这个。你，注意点嘛嘛。啊，过夜里，啊你一到在干呢，把我们进来了，要偷偷没事。都晒的了，我呗，阿龙晒开了，把我进来等于打哈打打没皮肤了，阿家没了，当然了咯。嗯，也话嘞，亲戚那边有啥？哦，养娃那边留到边来。养娃那边，啊！等等等等。哼，门里晒些嘞，起来打的，不晒啦，就来阿龙微博得啦。阿龙微博好嘞，嗯，阿来起来好不？你依啦，要加比大啦。表演嘞喏，先下表演，所以一个干啦。好的，先那不得来表演嘞。哼，先下露露，你还没休哩？对吧嘞？这嘛，大大没新闻闹大吧？嗯，那么就只要骗你呗，咕噜牛奶奶闹这嘛阿奥达。阿奥亚嘛不？嗯。是呀，对呀，忙的嘛嘞，宝妈嘞，阿姑伊拍呀比大嘞，比罗 celebrity 的奥尼呢，你睇下没时间带你。哦，阿你 TV 咩？是呀，也没有呢嘛咯，真难得得也要你滴。妈哩，破来干嘛？来乱接东门咯，怎么又破不了他吧？哦，嗯，不在那嘞，我都嘛过了门王嘞。嗯，慢慢表达呗，你呀，你表你来就对的，哎，阿不哩，派表你咋嘞？咋啦？克里又派你等你啊嘞？妈哩，先读嘛，克里嘛好大度，喏，这嘛读先嘛就先变等你呀啦，先来得来哦。嘿，妹妹，我表了，派就先变你啊嘞。啊，对哩啊嘞，我孤单了，单单闹多啦吧？好啊，阿招咪得得多，咪表老夫喏。第六慢慢表喏。啊，你没得眼睛，还顾这样表你啊？嘿，妹妹，你阿会表达你未啦？故意对我了，小伢他妈喏。对话了，对对，第六点没表你吧？没表是真无所谓嘞，原来没来得给啥也没弄那里。那等老了，看那龙王会没看呢？该吧？该，拉倒吧。我可怜你点。You're ready.
့ကိုကြီးอ่ะသဘောတွေကောင်းနေပါလားအကိုကြီးอ่ะလေတလားမှာတနင်္ဂနွေတည်းရတဲ့သဘောကောင်းတယ်အခုလိုမျိုးပဲသွားကျင်တဲ့နေရာရှိလိုက်ပို့ပေးရစားကျင်တာရှိနေဝယ်ကြည့်ရွှေရှင်ကြည့်နေတယ်ဆိုလဲလိုက်ပြရွှေဟိုနောက်တစ်ခါလေမျိုးတွားရင်လည်းလေမိကိုလည်းဖုန်းဆိုင်အောင်နော်ကိုကြားပါဦးဟဲ့မပြန်ပြောမှာနော်ကိုလေးကလည်းပြီးရင်ပေါပေါင်းစုပ်ဝယ်ပြည့်မယ်လေဟေးအဲ့ဒါလည်းပြီးရောငါတို့ဗာလန်ကမားရမလဲနေရေးလဲခေါင်းကြမ်းလန်ကစားကြင်လို့လားနေရေးခုံချပါလားသုံးရက်နေညုံကလာဆယ်လိုက်မယ်ဟင်မင်းကလေးတွေဘလို့ရည်နေကြရလဲဟမ်အော်ဒီလိုလုပ်ပါလားအဲ့တော့ဒီရေကန်တဲ့ကိုဂဲလုံးနဲ့ပေါက်ကြီးဆောက်မယ်အဝေးဆုံးပြင်နေတဲ့သူကိုဆရာခေါ်ရမယ်အာမဆိုးတဘောတူတယ်ရှာဆိုင်မယ်လုံးချောင်းကိုလေးလည်းပါမယ်ကွာကိုလေးကိုလေးမလုပ်ရပြီရပြီကိုလေးရင်ပြေကိုလေးရင်ပြေဟာပြင်ပြီကွာဟဲ့ဒီကြီးလေးလေးပြင်ပြမှာမင်းပြက်လက်ပြက်ပြက်ပြီညာဟာဝေးရွှေပြက်ပြီနော်ဟာတိထားတိထားပြက်ပြီဟာမိကအဝေးဆုံးပဲเฮ้ยเมคเนี่ยดิไอ้นี่เยยอ่ะนี่โหลပြောနေရလေဘလို့ပြည့်နေကြရလဲไอ้นี่เยยอ่ะမနေငါအကိုအိမ်ပြန်ဖို့မှာเนาะဟမ်ထူရရေးတဲ့စာရေးဆရာရေးနှလုံးသားအီးဆက်မှာကြုံမနေပဲနူးညံ့နေမယ်ဆိုရင်ဝတ္ထုတွေကဒီထက်တောင်ပိုပြီးကဘာကျော်သွားအောင်မယ်အလက်ကောင်ငယ်မနေရာတော့လာကန်ကိုကြီးပါခင်ရရှိလို့လေ။ဟောညီမလေးရောညီအစ်လုံးခေါ်လားဆိုတော့ဒီလအတွက်မဘိုးကြိုပေးမလားကိုကြီး။နှစ်ပန်းအမဲပေးမယ်။ဟာပေးမမတတ်ဖောက်ပါလေကိုကြီး။ဘာကြီးပြောနေရလဲညုံကတပန်းချင်းပဲလို့ပြောနေတာ။ဟမ်ညီမလေးဘာလို့လို့လဲ။ဟာဘာလို့ ਆ မလဲ။အခုငါဖုန်းထဲကမက်ဆေ့ချ်ဝင်လာပြီ။ဟမ်။ဟာညီမနဲ့ဘာဆိုင်လို့လဲ။ကိုကြီးဘယ်ကမက်ဆေ့လဲ။ရန်ကုန်ပရိသတ်စီရလား။နေပရိသတ်စီရလား။ဟဲ့။ဘယ်ပရိသတ်မှငါဖုန်းနံပါတ်ကိုမသိဘူး။နော်။သူတို့တွေနဲ့ငါနဲ့ကအွန်လိုင်းမှာပဲအဆက်အသွယ်လုပ်တာကဲကြည့်စမ်းအခုငါဖုန်းထဲကိုရှိုးရှိုးရှက်ရှက် message တွေဝင်လာပြီအဲ့ဒါမင်းတို့နှစ်ကောင်တွေကဘသူငါဖုန်းနံပါတ်ဘသူ့ကိုပေးလိုက်လဲပြောအကိုကြီးဖုန်းနံပါတ်အလွတ်တော့မရအောင်ညီမလေးကအလွတ်ရတယ်ဟေးအလွတ်ရတယ်ဆိုတော့နေမဲပြတာဖြစ်မှာပေါ့ဟမ်ဩဟိုအလွတ်ရတယ်ဆိုတာကိစ္စတစ်ခုရှိရင်ကိုကြီးစီဆက်လို့ရအောင်လို့မှတ်ထားတာပါအေးအဲ့မှတ်ထားတဲ့သူကပဲတရားခံဖြစ်မှာပေါ့ဟမ်ဟဲ့ငါမင်းတရားမမှန်ဖြစ်ရင်တော့မဖြစ်ရင်နေပို့တော့မြောက်ကြောက်တယ်ကွာချိန်လုံးယူစားချိန်လုံးယူစားဟုတ်တယ်မယူနဲ့ဒီအဖေကိုပဲပေးလိုက်မိတာပါချစ်သမီးမလားသူကအတင်းစွတောင်းလို့ဟမ်စွတောင်းနေနေပေးစရာလားနေကငါဘလို့မှားထားလဲဟမ်ငါဖုန်းနံပါတ်ကိုဘသူကောင်မှမပေးပါနဲ့လို့နေကငါမှားမထားဘူးလားကဲအခုပဲကြည့်ရှော့ရှော့ရှော့ message ကငါဖုန်းထဲကိုရောက်လာပြီဟမ်ကိုကြီးဘာပို့တာလဲနေကငါဘာလို့ပြောမှာလဲဟမ်အဲ့လိုမပြောဘူးဆိုတော့ပါမတင်တာစရာပဲဘာအော်မပါဘူးချစ်သမီးကလည်းညီမလေးစီကိုကြောက်မပို့ပဲနဲ့အကိုကြီးစီကိုပို့တာဆိုတော့မသိငါစရာပဲလို့ပြောတာပါဟေးအဲ့လူတွေရှုပ်အောင်
ငါအလုံးလုံးတဲ့အချိန်မှာစိတ်အနှောက်အယှက်တွေဖြစ်အောင်လုံးတက်တဲ့အခါနဲ့ငါသိပြီမီအထုပ်တွေနဲ့ဘာလုပ်တာလဲရှေးတော့မလဲစာမစားရသေးမလားဟောအခုပဲစားအောင်လို့ဝင်လာပြင်နေအဲ့ဒါဆိုရင်မောင်ငါတွေမေးလိုက်တော့ဒီမှာဂျင်းစားဝယ်လာတယ်မီးရလည်းအာနာစရာကြီးအော်မီးရကိုကြီးကိုစားနေခြင်းလို့ပါဟမ်အော်ကိုကြီးနဲ့ရွှေကြီးကိုစားနေခြင်းလို့ဝယ်လာတာဟိုကိုကြီးကိုဒါပဲပြင်ပေးလိုက်တော့နော်ဟုတ်ပါပြီလာမီးကို message တစ်ခုကိစ္စမေးရပါဦးမမမမေးနဲ့မမေးနဲ့ဘာ message မှလည်းမသိဘူးသူစီမှလည်းပို့ပါကိုကြီးကိုလည်းပို့ပေါ့ပို့ပါချစ်သမီးလာပြီပေခိုင်းစရာရှင်အတက်အောင်လုပ်ပြီးခေါင်းခိုင်းလိုက်တာမဟုတ်ဘူးဟိုပေပေကိုရိုင်လာတော့ပင်မန်းတာပေါ့ပူတွေပြောနေနေနေဒီကိုဘာလာလောက်တာလဲခဏလာတာငါ့ကိုမပြောမဆိုပဲနဲ့နေမှာတော်ခွင့်ရှိတာဟမ်အင်ကေတမီးနဲ့ချစ်တမီးနဲ့တငယ်ချင်းတွေပါတင်းနဲ့တခုလည်းအတူတူတက်နေကြတာလေအကိုကြီးကလည်းစီကံကြီးရဲ့သူတရားဆိုတမီးကအင်ကေတို့အိမ်ဘက်ကိုမရောက်ဖြစ်တာပါရှင်ဒီမှာငါလည်းတမီးနဲ့ပတ်သက်သူများတွေတပို့ပြီးစီကံကြီးတယ်နေကြတယ်နော်ဟမ်သူများတွေကစီးနဲ့ကန်းနဲ့နေရတာတဲ့နင်းတယောက်တည်းစီးပြက်ကန်းပြက်ဖြစ်နေတာနင်းကြောင့်ရောပြီးငါဘာနာမည်ပြက်ပြီနင်းကငါဒီထဲလွတ်ထားလို့လားဟမ်ကြောက်ပါလေလို့ထင်အော်ဘူကောင်းလိုက်တာလေဦးမင်းနိုင်ဖြစ်နေတာပေါ့ချစ်သမီးကဦးမင်းနိုင်ကဘာတော်နေလို့လဲဟဲ့အဲ့ဒါငါသမီးကပို့ပြီးတော့အော်စရာကောင်းသွားပြီသမီးတော်ထီရွှေရောက်နေကိုမင်းနိုင်နဲ့မတွေ့ပြတာလေသူတသက်ရှိနေပြီဘာမှတွေ့စရာအကြောင်းမရှိဘူးမင်းကတသက်စီဖြစ်နေရဘာမှပတ်သက်စရာမလိုဘူးကျွန်တော်လည်းကင်းကင်းရှင်းရှင်းနေနေတာပါကိုမင်းနိုင်ရဲ့တမီးကကျွန်တော်အိမ်ထဲရောက်နေတာနော်ဟေ့မင်းပစာကိုပိုက်ရတယ်မင်းပါလာမီးပြင်းနဲ့ကိုငယ်ချာဘာဖြစ်တာလဲရှင်းနေလဲတော့ဘာမှမဖြစ်ဘူးအဲ့ဒီအတိုင်းဝင်နေနေလုံးဝမပတ်သက်နဲ့ဘာဖြစ်တာလဲငေါ့မမီးနဲ့ဒီကောင်မလို့ခေါက်ခေါက်ဆော်ကားတော့ငါခံလိုက်ရတာလေဘဲကောင်လည်းဘဲသူလည်းငါ့ကိုအကူတို့အများန်းပေးနေတာဘဲကောင်ရှိအောင်ပါလေအဲ့ကောင်လည်းပတ်ဝန်းကျင်တစ်ခုလည်းငါမနေနိုင်ဘူးတီတော်လည်းငါအများဆုံးရောက်မယ်ချစ်သမီးနေ့ကလည်းငါဒီမှာမထားဘူးငါကိုရှိရနေအောင်ငါပို့မိမယ်ဒီနေရာစာဘာတင်နာမမတက်ရဘူးအိမ်နဲ့အိမ်ပြန်မထွက်ရဘူးတော်ခဲ့ငါစီခေါ်တော့တော်လေကိုမင်းနာဘာဖြစ်နေရလဲကျမကိုလည်းပြောပါဦးငါအများကြီးမပြောချင်ဟိုဘက်အင်ဟာရင်းနဲ့မပတ်သက်ပြီစင်နဲ့တန်းလာမစ်သိမနော်မစ်သိမဲဟဲ့တန်းလာဟုတ်ပါရဲ့ဘာတွေ့နေလဲအဲ့တော့လှလှတေချာပြေပြောရမလဲတော်ပေမဲ့အဲ့ဒီဘက်ကမောင်တော်တွေအနေအေးရသူတွေပါဘာဖြစ်အကိုကြီးကအစင်မပြေတဲ့လူတွေပဲဖြစ်ရမယ်တန်းလားနင်ကအသွားလာအနေတိုင်းစင်ကျင်နော်မင်းတို့လည်းမျက်ခြေပဲခံလို့လုံးဝမဖြစ်တော့ဘူးဒုက္ခပါပဲဟဲ့ဒီဖေနဲ့ဒီသမီးကြမှာငါတော့တင်ရောမှာပဲချစ်စလန်တပုတ်ကိုရေးပွဲတဲ့နေရာမှာတယောက်နဲ့တယောက်နဲ့အမြင်နဲ့မတူကြဘူး။ဟာ။ဖီးတွေလည်းမတူကြဘူး။မင်းတို့ love story ဆိုတဲ့အချစ်ဝတ္ထုဖတ်ဖူးတယ်မလား။ဟာ။ဖတ်ဖူးတယ်။အဲ့ဒီမှာဆိုလို့ရှိရင်928နဲ့1500ကိုပုံစံတစ်မျိုးနဲ့အားပြိုင်ခိုင်းတာလား။
โรมิโอเนี่ยจูเลียมิโนตีแล้วเนาะอ่าตีแล้วเอ้ยไอ้มาจ้ะรออฉิเนี่ยลูမျိုးเยปริภักขะฤาโปษา2မျိုးเนี่ยย้อซัดผ่แซีပြီးတော့ပိသက်တွေကိုယာသတိတခုပေးလိုက်တာအဲ့တော့အခုငါတို့ခစ်ကိုရောက်လာငါတို့ခစ်ကိုရောက်လာတဲ့အချိန်မှာဒီအချစ်ဝတ္ထုတွေအချစ်ဇာလန်းတွေကိုဘယ်လိုယာသမျိုးနဲ့ငါတို့ပိသက်တွေယာသအသက်ပေးမလဲအဲ့ဒါအရေးကြီးတာဒါမှမဟုတ်ခုတော့ရှိရနော်ငါတို့ပေးလိုက်တဲ့ယာသဟာပိသက်တွေအစိတ်တောက်တော့မဖြစ်စေရဘူးအဲ့ဒါတော့သိကြတယ်အညီရောက်ကင်းတဲ့အချစ်မျိုးပေါ့ဟုတ်တယ်ကွာဟိုအချစ်ဆိုတာခုနအန်ထူးမြတ်ဆွေးနွေးသွားတယ်လို့ပဲဟို928လည်းအချစ်ပဲ1500လည်းအချစ်ပဲဟိုပုံစံနေဘလို့ကွဲကွဲကွဲပဲအချစ်ကအတူတူပဲတငယ်ချင်းချင်းချစ်တာလည်းအချစ်ပဲဟိုထုံးလန့်နေဘလို့ရှိခဲ့ရမယ်အသက်ဖြစ်အောင်ငါတို့ဘလို့စဉ်းစားမယ်အေးအဲ့ဒါကိုစဉ်းစားနိုင်လို့ရှိရင်မင်းအရေးချင်းတက်ပြီဟာဟိုဒါဆိုလို့ရှိရင်ဟိုတထေးသမီးလေးများတက်လျာနဲ့စာရေးစရာပေါ့စာအန်ထူးမြတ်တို့ရဲ့အချစ်ဇာတ်လမ်းကြတာဘလို့ဆက်ရင်ဟာဒီနေ့တော့ချိန်ထားသည်ဟာလာပါလားဟိုမင်းကလည်းငါချင်းရင် तू မလာပဲဘယ်တော့မှနေခဲ့ဘူးလို့လားအော်ညသက်နေတာမင်းတော့တော်တော်ချစ်တယ်ငါလည်းချစ်တာဟိုးကွာအချင်းနေဒီအစင်တန်းနေမတူဘူးဆိုရင်ပဲချစ်တဲ့အချစ်ကတော့အည်သူချင်းတူပါတယ်ဟာညဒီဘုရားကညရယ်ဘာဖြစ်လို့ဒီလေးမလေးစောင်းမလာတာလဲအလောက်ချင်းညပါဘူးအကိုကြီးလေးမထွက်လာတာအဲ့လိုမှန်တယ်ကြီးလေးတချောင်းနဲ့အကြီးလာကြပါရဲ့။ဒါညလာ။ညဒီထားဘူးလား။အေးမဲ့တောင်းမယ်။အော်ငလုံးစရောင်းမာနဲ့အောင်။ကိုစီကမတရားလေးကြီးချင်။ဟာ။မလဲမလဲပါလေ။ဟောငါဘယ်လိုကြည့်ဦးမလဲ။အော်။ညမလဲ။ဒီမဂဇင်းထဲမှာကိုရဝိတုတိုလေးပါတယ်လေ။ဟုတ်လေ။အဲ့ဆိုင်မနာမှာကိုလက်မှတ်啊媽幹飛一袋洗了誒哎呀不要哦喲啊老小該咋弄咯沒弄到我偷開沒了洗了啦洗沒洗 AC 呢瞎沒洗呢喏偷回來哈乖的啦啊你要走对吧好吧你要跌过吗好吧你没办法把这张没办法你没洗澡吧送了吧你这屁送掉这张你给我妈妈都要被捡给他这张鸡送吧嘿呀没办法来这里把你留下来အခုဘလို့နေထိုင်စားတော့နေမင်းနဲ့ပတ်သက်တာအကုန်ပြောမိမြန်တော့ပြောမှာအချိန်ရှိပြောကျွန်တော်မိဘတွေရှိတုန်းကတော့ဝန်ထမ်းတွေပါအခုကျွန်တော်ရဲ့ညီနဲ့ညီမအကြောင်းနေတဲ့အရွယ်ပဲရှိပါသေးတယ်သူတို့တွေအားလုံးကကျွန်တော်တာဝန်ယူထားရတာပါကျွန်တော်တို့နေတဲ့အိမ်ကငှားပြီးတော့နေတာပါကျွန်တော်အလုပ်ကတော့ကျွန်တော်အဆင်ပြေတဲ့အလုပ်မျိုးပဲလုပ်ပါတယ်ဒါပေမဲ့ကျွန်တော်တမားအာစီဝါဖြစ်တဲ့အလုပ်မျိုးပဲလုပ်တာကျွန်တော်ရဲ့ရည်မှန်းချက်ကအောင်မြင်တဲ့စာရေးဆရာတယောက်ဖြစ်နေရက်တည်သွားဖို့ကျွန်တော်ရည်မှန်းထားပါတယ်။အဲ့တော့ဆိုရင်မင်းတို့မောင်နှမ3ယောက်ပဲ။ထမင်းဝအရင်ယုံကြည်တယ်။ဖြက်လန်းနေတဲ့ချမ်းသာကိုလှုပ်ချင်တာ။ယောက်ျားတယောက်အရင်ချင်းပေါ့။မောင်နှမနဲ့ပတ်သက်ပြီးမင်းဘာမှမပြောဘူး။ပြောလေမြ။ဘာဖြစ်လို့လဲ။အိမ်မှာပြဿနာထပ်ဖြစ်သေးလို့လား။မဟုတ်ပါဘူး။အကိုကြီးစားမြကတောင်းပန်ခြင်းလို့ပါ။ရပါတယ်မြရဲ့။ကို့တောင်းပန်ခြင်းမလို့တော့။တကယ်တမ်းကျတော့မြရဲ့အကိုကြီးဘက်ကလည်းမမားပါဘူး။ကို့ရဲ့နှလုံးသားကမာပြီးချစ်ခဲ့မိတာလို့ပြောရမှာ။ဒါပေမဲ့မမမမန်။နှလုံးသားဆိုတော့လည်းတရားခံမှမဟုတ်တာမြရဲ့။အချစ်စစ်ကိုတွေ့ပြီးဆိုဒီလိုပဲရေရွမှန်မှန်ချစ်တတ်ကြတာပဲလေ
你俺娘妈呢不得病，啊，几斤啊？你来晓得，他们好你这得几得多，哪里？毛爷，好的项目，走路的 boss 干，坐的都好假。我出来生意呢，老年生意票，天不一片来嘛的。我不如干那那，我以前接触的那家呀，他们提成呢，我出来生意不来的。但我哎你呀嘛，偏来嘛我，但我啥嘛？他有特别的特方面 solution， 但我不如嘛没你了，我家呀，啥个意外嘛？啊，毛爷，那里特别做啥子来帮我呢？他不他妈都老年些嘛喏，叫的我帮忙的呀。嗯，大妹哩，哎，把他妈乌做农业多，咱老朱大人哩来洗嘞。啊，咱老婆子个地价都卖得好价嘞，你莫样嘞。他妈嘞，我一直是没丢嘛。哎呀，不要妈妈来公司做呗。大妹，哎，现在别骗人嘞，我一直给啥哟？他差一些毕业六年嘞，咱老乡偏心嘞。第六个，咱老现在嘞，现在嘞老表。那咱老现在别骗人嘞，我一直有，咱第六年没偏心哟。我原来搞我妈的那妈的呢，妈一年嘛就到从楼来比，不如没有钱比啊，技术真买呀。但买了就那嘛钱拿啦，是不？第那边伢老古谁家便宜伢嘞，可以里边洗路。每个月都要你给我们贴现金，白弄的就是。没得差的，隔壁阿里啥的呢？俺就忙不着。你下课，啊？没来。看人家这弄说话的，现在没啥呢。哎，他妈，就面对人，路边鸟说话了，说中没的。就身边不转，就面对人，路边鸟哭龙的话了，就俺老弟熬他们家。看人家这家里有便秘，就等于吧。你看那说，哪一家死的？没我死也没弄的，就这样嘛，没留一点，没么大么样的留的，俺拉表你啊，没留高没有的鼻子，俺把钱没洗，到家我老家就那倒霉嘛，你要是老爷子看有洗的嘛，哎呦，看伢子会不会看伢表？这个再看没洗的，留一点留你都拉表你啊，哎呀，俺弟弟看拉表了，恼羞没呢。伢子俩出来嘛，没路了哇！我没嘞，伢子的奶弟弟出来把门锁上，俺是有小妹妹的哇。对家路了哇，啊，姑婆生的奶快呢哇。嗯，不对家吧？那第一下路他妈多一个呀，第三下我打不着，那么没有关系，生的奶弟弟出来没？你家路了，你家路，你家看嘛？俺没的，咱家姑姐的钱也没出来的哇。他不忙着走路的嘛，我面了，出来嘛，有也有的表你们啦，我下面在那出来嘛，我面了，你怎么？哎，俺有点心嘛，把那弄了呀。啊，我第一下，这那也没水嘛，好了啦。好吧，好吧，好吧。电影拍戏啊，俺都是跟红色比交加他的，没有重要电影戏嘛，演的也都是假比的。给，就等我时间过来给。呀？给，过来给。二十年，没有毛什么重要的。他没往那些油钱了，偏让你那钱呢漏钱了。
ချောတယောက်အရေးချင်းတယ်။မညမနဲ့ပတ်သက်ပြီးမင်းဘာမှမပြောဘူး။ဟဲ့။မင်းငါညမနဲ့ပတ်သက်ပြီးအကြီးကျန်နေတာဆိုမလက်လျှော့တာ။ဒါမှမဟုတ်မင်းပြတ်တာအကြီးတက်တော့။နားလေ။မင်းဘဝပြည်လေဖို့အတွက်မင်းကလေးတယောက်နှီးကူပြီးဖြည့်ရှင်းနေမှာ။ပိုင်းလုံးနေလို့မင်းတက်ထားတဲ့ကြပြားလေးစာရင်းနဲ့ငါညမမပြောဘူး။မင်းရှက်ပါ။ဟမ်အဲ့တော့မတ်တမီကောဘာမှတွေ့စရာကြောင်းမရှိဘူးမင်းကပတ်သက်စီဖြစ်နေရဘာမှပတ်သက်စရာမလိုဘူးကျွန်တော်လည်းကင်းကင်းရှင်းရှင်းနေနေတာပါဦးမင်းနိုင်ရဲ့တမီကကျွန်တော်အိမ်ထဲရောက်နေရတော့ဟေ့မင်းစက်ပိုက်ရတော့မရှိမှာပေါ့ဘာကိစ္စရှိလို့လဲရွှေကြီးလေခြေသမီးနဲ့ခဏလောက်စကားပြောချင်လို့အကိစ္စဘလို့လို့ဖြစ်မှာတော့ဟိုဘက်ရင်ဒီဘက်ရင်အဆက်အသွယ်ဖြတ်ထားတာလေကဘာချားနေတယ်လို့ပဲဟိုခဏလေးပဲပြောမှာပါအရေးကြီးလို့မလာကိုကြီးပါနော်ကိုချင်းကြပါပဲအရေးကြီးတဲ့ကိစ္စရှိရသလားကျွန်တော်စစ်တက်ထဲတာပို့လိုက်ပါတော့ခဏကန်ထောင်းဟိုအချိန်လေးသွားကြည့်လိုက်အောင်မယ်ခြေသမီးလက်ထဲကိုပို့ပြီးလို့ရလို့ရှင်ပေးလိုက်မယ်နော်ခဏကန်ထောင်းကိုတန်းလာချစ်သမီးစီဖုံးသွားပြီ။ညီပဲဆက်ပြီးခိုင်းထားလိုက်အောင်။ဟိုဘက်ကချစ်သမီးဆိုတာတေးကြပြီဆိုမှငါ့ကိုပေး။အဝေးဘာမှမလုပ်ပါဘူးနော်။ညီကလည်းရှာရှည်လိုက်တာ။ဖုန်းနဲ့ငါကဘာလို့ဘာလို့လုပ်ရမှာလဲ။ချစ်သမီး။ရွှေရည်ကပျော်ကြလို့လေ။ရွှေရည်။မင်းများပြောတော့ကိုပြန်လာပြဿနာတက်လိမ့်မယ်ဟယ်လိုရွှေမီလားချစ်သမီးလားဟောကိုကြီးရလေချစ်သမီးနဲ့ဖုန်းပြောချင်လို့ရအကိုကြီးရအဆပ်ပြီးလိုက်လေတော်တော့အဲအေးလို့တွေလောက်အောင်မယ်မလားလောက်ဆရာဆရာတော်လို့တော်လို့ပြောနေတာတော်ချစ်သမီးလားဟုတ်ပါတယ်အခုလိုချင်နေမှာအကိုရဖုန်းပြောချင်နေဆိုတော့အောင်းတော့တာပဲဘာပြောမလို့လဲချစ်သမီးနဲ့လေနှစ်ယောက်တည်းအေးအေးဆေးဆေးလေးတွေ့ပြီးတော့စကားပြောချင်လို့တကယ်လို့မင်းဘက်ကလည်းအဲ့ဒီတိုင်းဆန္ဒရှိမယ်ဆိုရင်အရင်နေပြီးတော့မရရအောင်ထွက်ခဲ့ပါလားအကိုရောအိမ်ဘက်ကလားမဟုတ်ဘူးအဲ့ဒါဆိုဘယ်လိုလာမှာလဲ coffee shop တခုခု
lấy có phí về nhà là sao giờ để vào được cô cùng mày đi đâu đấy thế kia nó đâu phải làm lên thả vì sao để cho tao thì để phải đi ra sao đâu nữa vào đây thì xuống thang được ไอ้นั่นถั่วละเนี่ยก้าวขาราด้วยรู้สึกจะบ้ามากไม่รู้กูรู้สึกจะตายเลยกูว่าแล้วเจอไอ้เนี่ยกูถั่วโอ้เอวีตามหลับไปไอ้เจมาเล็บมีพับอีกอ่ะปั๊บอยู่ถั่วละโอ้ยแบบมีอะไรจะรู้ซุเข้าไปเนี่ยถ้าสมมุติเนี่ยไอ้เนี่ยเนี่ยสุขามาให้กันมาจอกล่ะพี่อ่ะมีอยู่ที่อันเนี่ยแล้วป่ะตะดีดิสิเนี่ยบ่เห็นป่ะกูอ่ะนี่มีเนี่ยเผาได้ตื่นแล้วสภาพเผาเสร็จแล้วสัวติดกันแล้วตัวมีจ้ะมีมาได้พี่อ่ะนะกูเนี่ยก็我有点有生气，比较笑在那里，不比你了。哎，你的话，搬家那我了解我，你也把这个货货比了几？够呀，能搬多少了？嘿，亚太人嘛，都蛮精高。你那个搬的漂亮吗？没地铺都漂亮。ไอ้เนี่ยมีเมียเป็นลงอยู่ชื่อได้แต่มีเมียเช่นนั้นมาบาริขึ้นเลยบาริชื่อเลยสว่ากูว่ามีเมียเลยกูมีลงที่จะเชื่อกูมีลงจีไอ้เนี่ยตัวมีเมียเช่นนั้นมาขึ้นเลยการสร้างเช่นนี้มิมิเฮียเซนมาขึ้นเลยอธิบดีเลยอดุรู้แบบมั้งล่ะกูอยากรู้รู้ตัวเฮ้ยมิมิกูจะล่ะရှင်ရေရှင်မအန်ထုံးမြန်နဲ့တွေ့ချင်အကိုကြီးရှိလားရှင်ပဲသွားတယ်အကိုကြီးကအလုပ်ကိစ္စနဲ့သွားပြီဆိုရင်ဘယ်နေရာပဲသွားတော့ပြောလို့ပြောတာမရှိပါဘူးဗျာဟဲ့အောင်အဲ့လိုမတေချာတဲ့စကားတွေငါမကြားချင်ဘူးအခုအဲ့ကောင်ဘယ်မှာရှိလဲဆိုတော့ငါ့ကိုချက်ချင်းစုံစမ်းပေးအခုကျရင်ဖုံးဆက်ကွာတောင်းရမှာလေအန်ကေဖုံးဆက်လို့မရပါဘူးဘာဖြစ်လို့လဲဆိုတော့အကိုကြီးကဖုံးယူမသွားလို့ပါဟုတ်ဘာဖြစ်လို့လဲအန်ကေငါ့ကိုပြန်မမေးနဲ့အန်ထုံးမြန်ဆိုတဲ့ကောင်လူမဆန်တဲ့လောက်ရဲ့လောက်သွားတာတေချာလို့တော့အဲ့ကောင်ဘွားတစ်ခုလုံးစုပ်ပြတ်တတ်တော့ငါလောက်ပြမှာဆိုတာသူ့ကြော်လိုက်အဲ့လိုဆိုတော့သူတမီးတို့စီကိုရောက်မလာဘူးပေါ့ဟိုတကယ်လို့များလေတမီးတို့စီကိုသူရောက်လာခင်အင်ရောအဆက်တွေလို့ကိုပြောပေးပါနော်အေးကျေးဇူးပဲနော်ကိုကြီးဟိုသူမလေးကရမဲရို့စီလည်းရောက်မလာဘူးရဲ့ဒါဆိုရင်ဒင်းအကြောင်းစုံစမ်းဖို့တငယ်ချင်းတွေကုန်ပြီပေါ့ဟုတ်လားဟာတော်တင်းစားဘာလို့ညင်းညာလဲဟမ်အမေတယောက်လုံးနေပြီ ਨੇ ပါစဉ်းစားအောင်လေ ਨੇ ပါပြောအောင်လေကျမညင်းနေတာမဟုတ်ဘူးရှင်းအောင်ပြောတင်တာပြောဖို့စဉ်းစားနေတာကဲဘာပြောချင်လဲပြောပြောမယ်ကျမတမီးလေးကမဖြစ်တင်တာဖြစ်သွားခဲ့အဲ့ဒါစဉ်းကြောက်မယ်နော်မဖြစ်တင်တာဆိုဘာကိုပြောတာလဲဟိုကောင်းတော့လိုက်သွားတော့ပြောနေရလားဟုတ်တယ်အဲ့ကိစ္စတေချာလို့ရတာငါမရကြအောင်ခွဲမှာရှင်ခွဲခွဲလို့မရရင်ငါတေခွဲခွဲမှာကိုကြီးကိုကြီးမမနာရကြညီမလေးလည်းရင်ခွဲခဲ့ရပြီအခုချိန်မှာကိုကြီးရဲ့တပီလေးဘဝနဲ့မိုးနဲ့တူရောကိုကြီးအ
ไปจ้าไอ้ของมารุมีตาสุดุขะไปหมดอยู่ขึ้นล่ะไอ้ของอะกูมารุมีตาสุปูหลองเนี่ยอะไอ้ของดิจะปูอีปูหลองเสียไอ้ของมีหลองไหนต้วยเปียนานะล่ะตอมารุสิตอมารุตุ๊เมียปูหลองเสียชินาเดอะกูจะมาตะมีด้วย จะมาตีเลยด้วยจะมาปูเลยอ่ะเตะเลยแม่จะมาตีเลยแม่ฮอริยาตรุดบีบเฉยไม่เชื่อตีอยู่ ยังมีบ้านเดียวตบดุยอ่ะใช่เลยเราเราพูดพี่หลานแล้วครับเอ้าสุดท้ายอ่ะกูดีมาหนูตบดุยแล้วมาทบกิจสาวว่าฉันมีแบบก็จริงๆนั่นน่ะตบดุยแล้วโอเคโอเคเจ้าเนี่ยพี่รู้ตัวไม่เอาลีมิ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 บ้านเจ้ากูน่ากูไล่หลานเลยสุดท้ายพี่พี่จะส่งไปเปล่าไรเลย ก็อยู่เชลูก็ยังกูไล่ลากันแล้วว่ะนู้ดว่าดูแล้วแบบทุกคนเลยมีจริงๆพี่กูเล่นแค่มาเลยก็มาดิอาเกลูอะไรกูดีใจที่ได้มีอะไรวะเก๋ที่เล่นอะไรมาเล่นมาดีทุกเรื่อง ฉันเอาอันทุ่มยับมาตะมีบ้างมาฉันตะมีอ่ะฉันเอาสีมาสีนี่เลยมีอุ้มไม่ได้บ้าจะเอาไปโยนอะไรอ่ะเก่งมาบ้ามาไม่จ้าจริงแต่ยังข้ามไม่แม้จะมาตีกูมาตีฉันเอาตีฉันสองสองท่าแล้วไม่อุ้มไม่ได้ตะกูตีท่ามาที่เชียงมาฉันเอาเนี่ยกับเตียงเวรแล้วแทบไม่ ไอ้รอมีตาผ่าทางปีปีเปียแอปผมอุ้มไม่ไหนสานาลีอยู่ที่จะมาจะนอนนั่งไม่ได้อันทุ่มยาลุงมาสานะก่อนอุ้มไม่ไหนเช็ดมีแบบกันสานาลีเราจะนอนเสวยสาเกล่ะ ฉันจะมีอยู่แล้วแท้เชี่ยมาเลยลูกคนน้องไล่ดอกตัวแบบกันจริงๆมีอยู่แบบคุยไม่เรียดถ้าเจ้ายงตัดไปแล้วจะน้องเนี่ยยังไม่ทูไล่ดอกถ้ารู้เรื่องเนี่ยคุยยีไทยมาจะน้องไล่ดอกวะจะน้องแบบกันรู้มาสั่งมาพามีอาชีพตัวเองอยู่ไม่เป็นสาวไปหรอกอะไรสั่งตะกอนเนี่ยใส่อยู่อะไรสั่งตะกอนเนี่ยเล่าอย่างอยู่จังหวะน่าจะไม่บอกกูไม่รู้กองอยู่เนี่ยยังจะเชื่อสั่ง นับแต่ที่หัวคุณยังต้องมีคนจะเข้ามาล่ะกูจะมาสั่งไอ้แม่เอี้ยฮาร์ดเนี่ยใส่ตัวเราได้รู้มันหรือไม่
ngana tei kan ja be ja la khoe lo be khoe la ki ko ไอ้เนี่ยมาเปล่าเลยอ่ะไอ้เนี่ยมาไลน์มาไม่มีล่ะนอกส่วนเองบดุเนี่ยไปฟงเปล่าๆมีชื่อมาไปฟงเปล่ามั้ยเนาะซาวได้กูยောက်เนี่ยเหรอมีอยู่ขอตั๋วบ่ก็ไม่ซาวได้ตั๋วไม่รู้ล่ะตะคันเนี่ยตั๋วอ่ะกูโอ้ยนี่ล่ะเหรอชูเอ้ยพี่รอหมอบพี่ก็ได้ไอ้ดาแม่ฉะชิ้นจิ้นสุก็ไม่สวยหรอกบียาหลอกหมอบพี่ก็ได้เนาะตอกชินรู้แล้วเปล่าบ่บ่าวพี่อ่ะก่อมองไว้สกาวรอดิจนเราเล็กกันเลยพี่อ่ะครับเค้าย้ายรู้ว่าสกาวขอเนี่ยโหว่าเราหลอกดําไม่รู้เนาะจนเราไม่หลอกดําไม่หุบหรอกครับเราตะเกียนตอกชินน่ะสวยจนเราอยู่ตอกแหวกคันเลยรู้ยะเลยจนเราเตชาติกันน่ะครับเราดิจนเราเองโหตะกูตะกะลาจ๋าดาบียาตอกชินเราล่ะอ๋อๆถ้าไอ
ฮล่ะบ่มาเลยเปียงเลยมาฮ่ากาวน่ะบ่มองเห็นโหลลุงไงเป็นเซล่าดิเนาะฮ่าเฮ้ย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 เฮ
ဆိုရင်တော့တိတ်မှန်ကန်နဲ့ခီးစင်ပေါ့ပို့ပြီးတော့ပြည့်စုံနဲ့ honeymoon ဖြစ်သွားတာပေါ့ဗျာချစ်သူရ idea ကောင်းတယ်နော် idea ကတော့ကောင်းပါလေဒါပေမဲ့ तू လည်းလုပ်မဖြစ်ဘူးဘာဖြစ်လို့လဲကိုကြီးစာပေဟောပြောပွဲဆိုတာတရက်တည်းလေးပဲနေရတာကိုမောင်ကြီးဟုတ်တယ်မလားဟုတ်တယ်တရက်တည်းပဲကဲရောက်ပြန်ရင်ဖြစ်နေမှာပေါ့အချိန်မှမရတာဘယ်လို honeymoon ခီးဖြစ်မှာလဲကိုကြီးကလည်းအဲ့ဒီပွဲပြီးသွားရင်လည်းမင်းတို့တရက်နေ့ရက်နေလို့ရတယ်ရမယ်ဥစ္စာဒီမှာအချိန်မီပေးရမယ့်စာအုပ်တွေရှိသေးတယ်မဟုတ်မှရေးလို့ရတာပဲလေကိုကြီးရလားချစ်သမီးကိုရဲ့အလုပ်ကိစ္စတွေကိုအဲ့လိုမျိုးဝင်ပြီးတော့ဆက်ဖက်တာကိုမကြိုက်ဘူးနော်ဟုတ်ကဲ့ပါကိုကြီးမလိုက်နဲ့ဆိုလည်းမလိုက်တော့ပါဘူးနေခဲ့လိုက်မယ်နော်နောက်တစ်ခါမှမလိုက်တော့ဟဲ့လားအမှန်ဆုံးပဲအနေရောကိုမရှိတဲ့အချိန်မှာဟိုဘက် channel လုံးဝမပတ်သက်နဲ့နော်ကိုပြောတာကြားလားအာကိုမမရောဘာလို့သေးလဲဟိုခုနပြောတဲ့ဘီယာဆိုတာမှားလိုက်ရမလားအာမတောက်တော့ပါဘူးဒါပဲကောက်ပါလေအန်ရနော်ရောကအခန့်ရှိရဲဆိုတော့စိတ်ခံစားမှုများလာတဲ့အချိန်မှာအခုလိုဖြစ်ရတာအန်တီကိုပြုဆိုင်ပေးဖို့တော့လိုပဲနော်ဟုတ်ကဲ့ပါဆရာမမစိတ်ထောင်းလို့ကိုကြီးဆိုတဲ့စကားကလည်းရှိတယ်နော်မမတတိထားပြီးအတင်းထားမှပေါ့မမနဲ့ချစ်သမီးနဲ့ကပြတ်မစုံနိုင်လောက်အောင်ဝေးကွက်သွားတာမှမဟုတ်တာမမတက်နိုင်တယ်လို့အတင်းထားပါမမအခုလိုဖြစ်နေတယ်ဆိုတော့ချစ်သမီးတီအောင်ညတော့ပြောပေးမယ်နော်ကျေးဇူးတင်ပါတယ်အမလေးခုလိုချီးမြှောက်တမီးလေးအမအနာမရှိနေမယ်ဆိုမစိတ်ဖြစ်နေပါလေဒီခဏလာပါအောင်ဒီလေးမီးကိုခွင့်လွှတ်ပါရနော်မီးကလည်းဘာတွေပြောနေရလဲ
ဒီလေးကဘာကိုခွင့်မလွတ်နိုင်ရမှာလဲဟမ်ကျေးဇူးတင်ပါတယ်ဒီလေးဒီလေးအခုမြေကိုလာတွေ့ရပေါ့နော်ဟုတ်တယ်မိမိအခုနေမကောင်းဖြစ်နေတယ်အဲ့ဒါမိလိုက်ခဲ့နော်ဒီလေးကိုရခရီးသွားတယ်ပြီးတော့အနိမ့်နေမကောင်းဆိုမိလိုက်သွားမှာပေါ့အကုန်မသိစရာပါဒါဆိုမိခဏလိုက်သွားမယ်နော်ကျေးဇူးတင်ပါတယ်ညီမရေမိလာยกคือไซปะแต่นี่แต่นี่ซ่าซ่าอย่าเสียดูซ่าพี่หนีบาเมตะมีเนี่ยพี่เนี่ยตะเนี่ยนี่พี่เนี่ยแล้วไม่มีเนี่ยไม่ชื่อตะมีนี่ง่ายบาลาหลุดแล้วฮะเฮ้ยตะมีอ่ะตะมีเนี่ยมันก้าวสุดแล้วลาจิล่ะไม่เกี่ยวนะเน่ตันเลยไม่จ๋าจิเนี่ยเนี่ยน่ะเลยก็ไม่เมียนจิวูเนี่ยดีไอ้เนี่ยบ้ามาไม่ใส่กูเดถั่วตัวถั่วตัวตัวเอาเปียวนี่ตัวตัวไปไอ้ยะตะไลน่ะไอ้กะเนี่ยกูตัวตายไม่หอบกูบ้ามาจ๋าจิบ้ามาไม่จ๋าจิมากูเนี่ยมาตวยซงตวยจิติชื่อนี่งากูเนี่ยพอทุบไปนี่โน่นเอาซอตะติปีไล่มาไม่ชื่อเสียจริงนะลูกมาไอ้หมอมาขอได้ขอได้ลูกอ่ะก้าวแน่เสียมั้ยอารมณ์มาถ่าไม่มาทําไม่ผิดบานะมีเยมีบ้านะตาตะมีสว่าอาจารย์ปิดทาโทษสันไม่ရှိပါอ๋ออตาซูตะมีซูเราปิดทายังไม่ရှိอูเด้เนี่ยตะบาวาใต้ผิดล่ะเราละกันไปแก่อ่ะลิอ่ะเราอันแกปะกะตุยตัวกาจังมีอยู่หน้าเลยขึ้นลงไปมาบ่ช่วยเปียวซะโลไว้ผิดป่ะสิลูกสุดออกมาเนี่ยกูเนี่ยเจ็ดชิ้นเม็ดตาเดียวหลุเจ๋งแกลูกมีบ้าหิงกวยอ่ะนี่ถั่วลามีดาวะกูอีบักกะตามีโอปิดมาทาวูซวยมีผิดตามีมาวะใส่จ๋าบากูอีบักกะเลยอัจฉิตะคู่ตะเจ๋งตะกาถีไก่แกบิ่มเมมีเนี่ยปัดตาไปผิดลายชิชิเมตตาเนี่ยมีบวชตะตะสาตัวผิดมาป่ะฮะเดี๋ยวเนี่ยThank you.
တို့မြတ်ညတ်တလျာကိုခဏလောက်အချိန်ပေးပါလားညတ်တလျာဘာကိစ္စရှိလို့ဒီစီချင်ညာလေးတစ်ခုကိုပြောပြချင်လို့ပါနေ့အကြိုက်စူးစားခဲ့ပြီမဲ့လေမအောင်မြင်ခဲ့ဘူးပြောပြခွင့်ရတဲ့အချိန်ကြတော့လေတော်တော်လေးကိုနောက်ကျခဲ့ပြီဒါလည်းညတ်တလျာရဲ့ကုသိုလ်ကံပေါ့ညတ်တလျာဒီဘဝင်းကျင်ဟာကို့အတွက်အသက်ပါမင်းတို့ကတော့ကိုတို့ထက်အရင်ဒီဘဝင်းကျင်ကိုရောက်လာခဲ့တဲ့သူလေဆိုတော့ဘဝင်းကျင်ကတော့မင်းတို့ကိုသိနေမှာပဲမင်းရဲ့တိတ်ခါတရားအတွက်စဉ်းစားပြီးတော့ပြောပြတာပြောစရာရှိနေမြန်ပြောပါလားကုအန်ထူးမြတ်နဲ့ချိန်နေညာကိုကြီးဘက်ကအမေကျမိုင်းနဲ့အကြက်ကင်ပြီးချိန်ချောက်ခဲ့လို့ညအမှန်တိုင်းဖွင့်ပြောလိုက်ရတယ်။ဟိုညတဲ့လျာအမှန်တိုင်းဖွင့်ပြောလိုက်ရတယ်။အဲ့ဒီချေရစားပြီးညတဲ့လျာဆိုတဲ့မိန်းကလေးတယောက်ဟာအချစ်တည်းတည်ဆုံးခဲ့ပါပြီ။ဒါမဲ့အခုတူမလေးနဲ့အကြောင်းပါချိန်မှာတော့ကျေးဇူးပြုပြီးတူမလေးကိုစိတ်ချမ်းသာအောင်ထားပေးပါကိုကြီးပေါ်မှာလည်းအညိုးတရေမထားပါနဲ့တော့နော칠미야미야니마강피니다아래아고이야래다라게요칠미야마도와요피니허대고이아미니마강피니에어체마칠미야아미나마니진샤마보다메고이요짜루뚜가미야아미요뷰수고어퀸이야마야샤오찬진까야니비따미진위니야라로칠미도따나보강마래고이예အခုချစ်သမီးအမေနေမကောင်းဖြစ်နေရတာငားကြောင်လားအဲ့လိုမျိုးပြောတာမဟုတ်ပါဘူးအကိုကြီးနဲ့ချစ်သမီးဖေကအဆင်မပြေကြတော့နှဲ့အိမ်တိမ်ဖြစ်ရမယ့်ကိစ္စမဖြစ်ဘူးလေသူတို့မိသားစုတွေတခွဲတပြားဖြစ်နေတာကျွန်တော်တို့ကတော့ကိုချင်းစားတယ်ကိုကြီးရယ်တကယ်လို့ဒါအကိုကြီးနဲ့ချစ်သမီးအဖေပြည်လည်မှုရှိမယ်ဆိုရင်အားလုံးအေးအေးဆေးဆေးဖြစ်သွားနိုင်ပါတယ်ကိုကြီးရယ်ဟေးမင်းတို့အခုပြောသလိုဖြစ်လာဘူးဆိုတာအဲ့ဒီဦးမင်းနိုင်ဆိုတဲ့လူငါရှိကိုရောက်လာပြီးငါ့ကိုတောင်းပန်မယ်ဆိုရင်တော့စဉ်းစားပြီးမယ်အဲ့ဒါလေကိုချင်းစားတဲ့စိတ်နဲ့ပြောလိုက်တာပဲရှင်နိုင်ငံကိစ္စကိုပြောတော့အကိုရဘယ်လိုပြောရမလဲမသိတော့ပါဘူးအခုတူမလေးနဲ့အကြောင်းပါချိန်မှာတော့ကျေးဇူးပြုပြီးတူမလေးကိုစိတ်ချမ်းသာအောင်ထားပေးပါကိုကြီးပေါ်မှာလဲအညိုးတရေမထားပါနဲ့လို့နော်မိမိအခုနေမကောင်းဖြစ်နေတယ်အဲ့ဒါမိလိုက်ခဲ့နော်တမင်းလေးကမိရဲ့ဝင်နေရုံတည်တည်ထွက်သွားခဲ့တာအိမ်နောက်တစ်ခုကိုထိန်းသိမ်းဆောင်ရှောက်မယ်အိမ်နောက်ရှင်မရဲ့ဝတ်တည်လာတဲ့ဟုတ်ငါတမင်းလေးကိုမပြတ်မတင်မခဲ့ရဘူးတမီးကိုမမစိတ်မချောက်တမီးရဲ့အမေနေမကောင်းဖြစ်နေတဲ့အချိန်မှာချစ်သမီးကအမေနာမှာနေချင်းရှာမှာပေါ့ဒါမဲ့ကိုကြီးကိုကြောက်လို့
ူကမြအမေပြုစုဖို့အခွင့်အရမရရှာခြံချင်းကပ်ရနေပြီတာမီချင်းဝင်းနေရတာတော့ချစ်သမီးတို့တနာဖို့ကောင်းပါလေကိုကြီးရဲ့နေတာလည်းမကြချင်းနေနေတာလည်းငါမမြင်ချင်ဘူးနေရဒီအိမ်နဲ့ဘာမှမဆိုင်ဘူးတက်ထွက်သွားထွက်သွားတွားလို့ပြောနေတူတူသားအေးမင်းတို့အခုပြောသလိုဖြစ်လာဘူးဆိုတော့အဲ့ဒီဦးမင်းနိုင်ဆိုတဲ့လူငါရှိကိုရောက်လာပြီးငါ့ကိုတောင်းပန်မယ်ဆိုရင်တော့စဉ်းစားပြီ။အဲ့ဒါလေကိုချင်းစားတဲ့စိတ်နဲ့ပြောလိုက်တာ andine ပတ်သက်ပြီးတော့အချမ်းပြေးကျင်တာတော့အန်တီကိုစိတ်ယုံတင်ပြီးတော့ကုသလိုက်တာပိုပြီးထိရောက်နိုင်မယ်လို့ကျွန်မအချမ်းပြေးကျင်ပါတယ်မတော်ပြရစင်းနေဒေါက်တာကျွန်မထိရရလွယ်ပြီဘယ်မှမတော်ပြရစင်းနေကျမသမီးလေးအနည်းဆုံးပါပဲကျမနေချင်ပါလေကျမတည်မယ်ဆိုရင်ကျမသမီးလေးအနည်းဆုံးပါကျမတည်ချင်ပါလေသမီးလေးကပါပဲကျွန်မတို့ရစကျွန်တော်အမျိုးသမီးချင်းညာဆင်းရုံတင်မဖို့ဖြစ်မှာလားဒေါက်တာကျွန်တော်ဖုန်းဝင်လည်းပြောပါဟုတ်ကဲ့ဟိုဖုန်းဝင်လည်းပြောရရင်တော့အန်တီရဲ့နေတော့ခွန်တော့ကျွန်မတင်ပြတယ်အဲ့တော့အန်တီတို့အနေနဲ့အန်တီကိုစိတ်ယုံတက်ပြီးကုသပြန်အောင်တက်တင်းပြေးစီချင်ပါလေ။ဟုတ်ကဲ့ပါဒေါက်တာကျွန်တော်ကြိုးစားပါမယ်။ကြောက်ပါ။ဟုတ်ကဲ့ချင်မတူမလေးဆိုလည်းချင်မယ်အကိုကြီးမင်းကအရင်မစားပဲနဲ့ပီတီလေးအရင်စားကြည့်ပါလားဘာပြောနေလဲအကိုကြီးလူဖြစ်ပြီဟာအကိုဘလို့ပြလိုက်တာအေးဟုတ်ပါဘူးရောင်းသားလို့ပါဟုတ်ချစ်သမီးပါလေအကိုကြီးရဲ့ရင်သွေးလေးရှိနေပြီဒီကိစ္စကောင်းကြီးမြောင်နဲ့ပြီးမဲ့ကိစ္စမဟုတ်ဘူးလေမမေ။တည်လာရလာလို့မင်းနဲ့လား။တည်ကြရလို့ထင်တာပဲ။ဟာထင်တာမဟုတ်ဘူးလေ။ခုနကတော့ပဲစမ်းသက်တဲ့ကိရိယာနဲ့စမ်းသက်ပြီးလို့တည်ကြသွားပြီလေ။တည်ကြတယ်။
ตะเก็บบ่ตะเก็บบ่กูยอะคูตูมาลีเนี่ยอจ้องป่าใจมาเนาะเจซุบิบิตูมาลีโอใส่ช้านหนาเอาท้าไปบ่กูยปอมมาแลอญูตะเหยมท้าบ่าเนาะเนาะ ဒီချိန်မှာချစ်သမီးကကြောက်ရတရားဝင်စနေနော်ကြောက်ရခွေးပြချက်မရှိဘဲနဲ့သူဘယ်ဝင်သွားလို့မရဘူးခွန်သူမြတ်ကျမတောင်းမှန်ပါတယ်အခုကိစ္စတော့မင်းတည့်ရရှင်ဖြစ်နေတာဒီအဲ့ဒါဆိုသူ့ဖေကိုလည်းသူ့သမီးကိုလာဖို့ပါစေပေါ့ကျမပဲခေါ်သွားပြစေရှင်ခွင့်ပြုဝေးပါမရဘူးကျမမင်းအကူဦးမင်းနဲ့အောင်ပြောလိုက်သူကိုယ်တိုင်ကြောက်ကိုလာတောင်းမှန်ပြီသူ့သမီးကိုခေါ်လို့ရှင်မဖြစ်နိုင်တာရပ
ချင်အဲ့လိုထီတော့မရက်ဆက်သိဘူးနော်ချစ်သမီးအထက်ပါအထက်ဝင်လို့ပြောတယ်ပေါ့လေဝင်ချစ်သမီးမေးချစ်သမီးကြည့်ခဲ့တဲ့ပြဿနာငါစားခဲ့တာပေါ့
ကိုကြီးစားခဲ့တဲ့ပြဿနာတွေမဟုတ်ပဲအဆုံးသတ်လို့မရကိုကြီးမစားခဲ့တာကိုကြီးတို့ယောက်ျားတွေအညိုတင်အတားတွေမမာနာတွေပြန်ဆိုင်ခဲ့လို့အခုမိကြီးတို့ကတော့ဆုံးရှုံးသွားပြီကိုကြီးသမီးလေးလည်းအခုလို့ချင်းနေမျိုးနဲ့ပြတ်လာမယ်ဆိုတော့ကြောက်လို့မရဘူးလူတယောက်ကိုသိစေနိုင်တယ်ကိုကြီးအတ္တတွေကိုဘယ်တော့မှမစွန့်လို့ပဲဒီမလေးတို့မိသားစုဝင်အားလုံးတော့ကိုကြီးတပြစ်လိုက်ပါတော့ကိုကြီးတပြစ်လိုက်ပါไม่กล้ามาหรอกရှင်ရှင်တို့ရင်သွေးလေးကိုဆုံရှုံလိုက်ရပါပြီဟိုရလာတော့လေတည်ကြပါရဲ့ရှင်ချစ်သမီးလဲကြတဲ့တန်းချောင်းကိုဝင်ကိုပြင်းပြင်းထန်ထန်ထိခိုက်ပြီးပျက်စီးသွားတာကိစ္စမှာကိုကြီးလွန်နေဗျာကျွန်တော်တို့ရဲ့တူလေးလားတူမလေးလားလို့တော့မသိရသေးတဲ့ကလေးလေးอ่ะလူလောကတွေဝင်လာခွင့်မရှိဘူးကိုကြီးလွန်လိုက်တာကိုကြီးတတိုင်းတင်းနေကိုကြီးပန်းတင်းနေအနုတ်တင်းနေကိုကြီးစကနူးညံလက်နိုင်လို့မာThank you.
မီးကိစ္စအတွက်တခုခုမြန်လို့လို့လား怪先生就嘛這幫人要來買土來家沒所以撇撇的阿龍啊必須走嘛吧妹妹把你飄娘來妹妹阿庫提給上啊可憐的要也對勒細聽啊你又來逼飄娘沒給上沒有不妹妹阿庫這把吃的咪啊ကလေးတယောက်ရဲ့စိတ်မျိုးနဲ့စိတ်တမီမဟုတ်တော့ဘူး။မိခင်တယောက်ရဲ့ဘဝကိုရနိုင်ရတာနဲ့ဆုံးရှုံးလိုက်ရတယ်။တရားရည်နဲ့ရင်းချက်နေတဲ့စိတ်တမီပါ။ကိုအန်တူမြစိတ်မပါတဲ့အိမ်တော်ကြီးတို့ပြပြသားသားဖြစ်သွားအောင်လို့ဆုံးဖြတ်လိုက်တာပါ။ကျမတို့နေရာနှစ်ဦးသဘောတူတည်ရောင်းရဲ့ကွာရှင်မို့အတွက်ဟောရီယာရှင်နေရာဆောင်ရွက်ပေးပါလိမ့်မယ်ရှင်နေရမှာမိမိကကျွန်တော်တည်ရောင်းဝင်လက်ထပ်ထားတယ်ကျွန်တော်ရဲ့စနေပါသူပြောခဲ့တယ်လို့ကျွန်တော်တို့တိဆောက်ထားတဲ့အိမ်တော်ကြီးမှာကျွန်တော်ရဲ့ဆန္ဒအပြည့်အဝမပါခဲ့ဘူးဆိုတာကျွန်တော်မငြင်းညံ့ပါဘူးဒါပေမဲ့ဒီအချိန်မှာတော့အဲ့စကားလုံးဝမှားသွားပါပြီအရှင်ရှင်ကြီးရောကျွန်တော်တို့နှစ်ယောက်တည်းဆွေးနွေးခွင့်လေးခဏလောက်ပေးပါရပါတယ်ရပါတယ်ဟိုကမြတို့နှစ်ယောက်ပြည်ပြည်လည်းလည်းဖြစ်အောင်ဆွေးနွေးကြပါကျေမမမိကူနာကြီးနေမယ်ဆိုရင်နာကြီးနေလို့ရပါတယ်ကိုနားလေးပြနိုင်ပါတယ်ဒါပေမဲ့ကိုဘက်မှာလည်းမိမိထင်သားသလိုမျိုးကိုကအရာရာကိုအနိုင်ရလိုက်တဲ့သူတောင်မဟုတ်ပါဘူးကိုရဲ့အတားတွေကြောင့်ကိုရဲ့ရှင်သွေးလေးကိုဆုံးရှုံးလိုက်ရတယ်ဖခင်တယောက်ပါကိုမမေရမိခင်တယောက်ရဲ့စိတ်နဲ့ရှုပ်ရှုံးမရဖြစ်နေရတယ်လို့ကိုလည်းထပ်တူထမ်းရပါပဲမမေကိုရဲ့ဘဝရည်ထွက်သွားပါနဲ့ကိုလည်းရုတ်တက်ပြီးတော့ဆုံးရှုံးမခံနိုင်ဘူးဒီစကားရကိုရဲ့ရှင်နေရနေနှစ်နှစ်ကာကပြောတဲ့စကားတွေပါမမေ怎么叫多好吧怎么这样吧我叫多好啦妹妹啊这可以比吧比哎呀阿龙我送了比了我妹妹这可以啦而且对妹妹啊打完几把人妹妹不买了ကျေဆွေးတဲ့မေတ္တာတရားပေါ်မှာပါတာဝန်မြေခဲ့တဲ့ကိုတာဝန်ကြီးခွင့်လေးတော့ပေးပါမမေဒီကောရှက်စားချုပ်ပေါ်မှာကိုလုံးဝလက်မပထွက်နိုင်ဘူးမမေရောကိုမစွန့်လို့နိုင်ဘူးခေါ်ခွင့်လို့ပါ
ပေးနိုင်ဘူးဆိုရင်လေကိုကတော့မိမိရဲ့အနာမှာနေခွင့်ရအောင်မရမကကြိုးစားနေမှာပဲကိုကိုကိုခွဲမတော့ပါနဲ့မိမိရဲ့ကိုတော့မပါနဲ့ကိုတော့မပါပါတော့မပါတော့ကိုချင်မသမီးလေးဘာတွေလုပ်နေလဲသမီးရင်ထဲမှာဘယ်လောက်ထိခံစားနေရမလဲဆိုတာဘယ်ပြီးသိပါတယ်သမီးတို့ကမထိခိုက်ဆုံးရှုံးနေတာရှိတယ်လို့ဖေဖေလေးအရာရောဆုံးရှုံးထားတဲ့လူတယောက်ပါဖေဖေတို့မိသားစုထဲမှာဖေဖေအတ္တမမနာရကြောင့်ထိခိုက်ဆုံးရှုံးသွားတယ်ဖေဖေလည်းအဆုံးသတ်ချင်ပါပြီတမီးရဲ့တမီးရဲ့ဆုံးဖြတ်ချက်ကိုမေးပလိုက်ပါတမီးမိမိလည်းပြည့်စည်ခြင်းမမဟုတ်ဘူးဖေဖေလည်းခွင့်မပြုနိုင်ဘူးတမီးရှက်တော့မလဲသေးတဲ့တမီးရဲ့မိမိတို့တမီးလေးတခုလည်းဖြစ်သွားမှာဘယ်နည်းနဲ့မှလက်ခံမှာမဟုတ်ဘူးဖေဖေလည်းပါခင်တယောက်အနေနဲ့သမီးမိမိရဲ့စံတော်ကောက်ဝဲပြီးပါစေ။သမီးတို့နှစ်ယောက်ကိုဖေဖေကြည်ယူနဲ့သဘောတူပါတယ်သမီးရဲ့။ဖေဖေကြိပ်ပြီးတယ်။ဖေဖေရဲ့အတ္တမမနာရီကိုဖေဖေအဆုံးတက်လိုက်မယ်။ထူထောင်ပြီးသားသမီးတို့အိမ်အောင်ရေယူတော့အဆုံးတက်လိုက်ပါနဲ့ဘောမာငါအနိုင်ကျင့်ခဲ့တာတကူကောင်းဆန်ခဲ့တာမားရီအားလုံးတွေတောင်းပန်ပါတယ်ကွာမဟုတ်ကုန်တော့ပြပါကျွန်တော်ဘက်ကလည်းလူငယ်တယောက်ရဲ့မဟုတ်မခံတဲ့စိတ်ဓာတ်မျိုးနဲ့မားခဲ့တာလည်းရှိပါတယ်ကျွန်တော်ချစ်သမီးကိုအရှာယူခဲ့တဲ့အချိန်တော့ဟာကိုကြီးပေါ်မှာထားခဲ့တဲ့အညိုတီးတွေချောင်းဆိုတာကျွန်တော်ဝန်ခံပါတယ်ဒါပေမဲ့ဒီအချိန်မှာကျွန်တော်အသက်နဲ့ရှင်ပြီးတော့ကျွန်တော်ဂရုတစ်ခုပေးနိုင်တယ်ချစ်သမီးကိုကျွန်တော်နှစ်နှစ်ကာကာချစ်မိသွားတာပါဒီလိုစကားမကြားဘာသာပါလဲမသမီးလေးကိုတစားရှိရှိနဲ့ယူမိချင်ပါတယ်ပဖေဖေသမီးကိုယ်ကြီးကိုထက်ချင်ပြီလို့သမီးဘွားမနောက်ထပ်ပါရီမြတ်ထက်ဆုံးရှုံးရအောင်မလဲမသိဘူးနော်
咪咪，咪咪也不话嘛，少少给他的阿龙的，顾客家下得办 PC 别别了，咪咪有时间帮我打吧。